穿哪张了？刚下这妈没写出去嘛，就穿一件里面压比压比的老贵，那远那远的，压比压比的，妈的，妈的，压比压比的，哈哈哈哈哈哈，哈哈哈哈哈哈，省啊，省就省了 ，OK， 啊，不过还是奶奶，印度高妹省挺要乖的，哈哈哈哈哈，我那都嘛皮包都是棉的。เอริฮาการ์โร่ยาสวาบยาเล่าโตเลยส่วนที่ดวาระตะคุตะคุมาเซนียาเบลูเบลูพี่เดซีตะคุตะคุอาเป็นดวาระเบลาเบลาอภิญญาหน้าอภิญญาหน้ายาสวาบยาเจนโร่พ่อจ้าตัวอะไรเอร่าลีดีการ์โร่มันการ์โร่สามวัยพี่แม่อยู่เรียตีหุตียามาเจนโร่เลี้ยลายงเต็มเต็มไปเลยอ๋อแต่ตัวเบลูพี่ดวาระดีนับบัดเบลูยาดวาระตัวนี้เจนโร่ว่าหัวตัวปงเป็นนิลิตีนอ๋อดูน่ากลัวแบบนี้เอร่าลีดีเจนโร่เบลเจนฮาเอร่าวิธีใช้สิ่งนี้เพื่ออะไรขจารอเอานี่มาเพื่อเก่งจะน้องนั่นที่อยากจะเรียนงานลิจจะน้องยีทาแต่มาไม่ใช่รู้สายแต่มาอะไรยังไม่ชิดอยู่ไม่ชิดอะไรนี่มันนี่ลียีทาจริงยีทาปะจะน้องนั่นเพื่ออะไรปัตตาดารุดวาราดูอาณาดูสุรกะแต่มาจะน้องว่าเรียนงานลิเนี่ยจะรู้ยาวงาปัตตาเท่าดวาราเนี่ยเท่าอายามเยลาสงดาเท่าอายามุขวาดีเนี่ยไอ้รออายุอายตนะดวาระปตาระฐานิกะจนรู้ปตาระสุราจนรู้ที่เยจนรู้วิธีเสกุพิสินันเนปตาระเนดวาระดูว่าอายตนะเลยที่ได้อายตนะเลยจากโลเคชันไปที่บ่ฮาระลีที่กวยดวาระคืออายุนี้ที่อารีวลาวิจัยเด็กขาจารมาจนรู้วิธีเสกุพิสินันเนปตาระเนดวาระดูว่าจนรู้เจ็ดท่าจินเนสโลชันเนาะไฟปตางาปตาเช่าดวาระเนี่ยมันเช่าดวาระไปทำให้กายันนี่แหละองสุรงาปตาเช่าดวาระเนี่ยเช่าอายามเยลาสงะชอบอายุมพอวันดีที่อายุวันดาริวลาลาพิโอส่งเนี่ยขาจารอฉันรู้โอซาวิธีเสียดิพี่เดสุราลูกพี่ว่าแบบวันดาริวมันดูยาวเลยแต่ดาริวรอกูตัวนี้บอกเลี้ยงอาลีนี่เนี่ยกูบีเอร์ฉันรู้ว่าตัวร้านนี้เนี่ยพี่ว่าไม่สูญเสียเลยชอบคู่สุดอประมาณนี้เลยชอบเลยปัตตาระนี่เนี่ยพี่ว่าที่กายาที่เว้ยเอร์ก็เสบุปัตตาระโตดาปัตตาระกานาปัตตาระเซมอดากายาปัตตาระพี่ปัตตาระฮะกูดวาระนี่เนี่ยပြောมั้ยสรเราจน6ปีมโนดวาระเทศออกมั้ยลิเออเทศတော့ဒီดวาระတစ်ခုကိုตัวအခုဘယ်လိုပြောမှာလဲဆိုတော့မြတ်စွာဘုရားဒီดวาระတစ်ခုကိုပင်တိုင်ယူပြီးတော့အဲ့ဒီดวาระမှာလာပြီးတော့ဖြစ်နိုင်တဲ့စိတ်အများဆုံးနံပါတ်ဘယ်လောက်ရှိတယ်လဲဆိုတာကိုမြတ်စွာဘုရားကျွန်တော်တို့အဲ့ဒါတင်ချပြသမှာဟုတ်အဲ့တော့ကျွန်တော်ကဒီနေရာမှာအဲ့ဒီดวาระဆိုတဲ့စလုံးအမဲလေးနဲ့ရေးထားတော့ดวาระကိုမူတည်ပြီးတော့ဒီดวาระတစ်ခုမှာလာဖြစ်နိုင်တဲ့စိတ်ကြီးဘာလေးလဲဆိုတော့အတွက်တည်းကြီးရလေအဲ့တော့ပတာဒယုတ်လို့ပြောပြီဆိုလို့ရှိရင်အာယုတစ်ခုကကျွန်တော်တို့မှာစက်ခုကိုပဲလာပြီးထိတယ်ဆိုရင်ဒီတိုင်းလာလို့မရအောင်ကျွန်တော်ကမျက်စိရတဲ့ဘိုးတော့ mind door လေးကဖွင့်ပေးရတယ်ခင်ဗျာအဝိဇ္ဇနံအဝိဇ္ဇနာလေဒီမှာလေကျွန်တော်ပြန်စတော့အဝိဇ္ဇံပေါ့ဒါအဝိဇ္ဇံပဲပေါ့အဲ့ဒီအဝိဇ္ဇံလို့ခေါ်တာလေအဲ तू ကဒီဒွါရမှာဖြစ်လို့ तू ကဒွါရဝိဇ္ဇံပြန်စဒွါရဆိုတော့ငါးခုလို့သွားမဟုတ်သူ့နာမည်ကดวาระ5ခုเนี่ยตัวปัดเสร็จแล้วตู้นามเเกะปินสะดวาระแล้วดูเนี่ยมาตัวอะเพียงคอนฟิวส์ผิดตาปินสะดวาระวิซันสรอกอ๋อเวปินสะดวาระวิซันสิกา5ခုตองตัวไปแล้วပြောอ่ะมันสิกาตะคูเรตู้นามเเกะดวาระ5ခုเนี่ยเสร็จตัวณีโหตู้ปินสะดวาระวิซันโหลขอล่ะสิกาตะคูเรအဲ့တော့ तू ကစက်ခုနဲ့လက်ဆိုင်နဲ့နားနဲ့လက်ဆိုင်နဲ့နှာခေါင်းနဲ့လက်ဆိုင်နဲ့ရှားနဲ့လက်ဆိုင်နဲ့ကိုယ်နဲ့လက်ဆိုင်နဲ့အဲ့ဒီဒွါရ၅ခုစလုံးကို तू ကစက်တွယ်နေရလို့သူ့ကိုပြင်စဒွါရဝေဆန်းဒါပေမဲ့ तू ကတကယ်တမ်းကျတော့စိတ်ပါတစ်ခုတည်းဒါကြောင့်မလို့ကျွန်တော်ဒီအဝေဆန်းဆိုတာက तू ခြုံပြီးတော့ပြောလိုက်တယ်ဒီဘက်ကမနောဒွါရဝေဆန်းလဲအဝေဆန်းခေါ်တော့အဲ့ဒီအဝေဆန်းကစက်ခုဒွါရမှာဆိုရင်ပြင်စဒွါရဝေဆန်းတစ်ခုတဲ့ဒါတဒနာကိစ္စလေကျွန်တော်ပုံလေးတည်းကျွန်တော်ပြောခဲ့တယ်မြင်တယ်ဆိုတာဒါသနာလေဒါသနာကိစ္စနှစ်ခုဘာလို့နှစ်ခုဖြစ်လဲဆိုတော့မကောင်းတဲ့ဘက်ကအာကုဒလဘက်ကလည်းစက္ကုဝဉ္ဇဉ်ရှိတယ်ကောင်းတဲ့ဘက်ကလည်းအာဟိကုဒလဘက်ကလည်းရှိတော့နှစ်ခုဆိုတော့အမြဲတမ်းဒွါရတွေမှာကျွန်တော်တွေလို့ခေါ်တာကကောင်းတဲ့အဲအာဟိကုဒလဘက်ကလည်းစက္ကုဝဉ္ဇဉ်ရှိတယ်လို့မကောင်းတဲ့အာကုဒလဘက်ကစက္ကုဝဉ္ဇဉ်ရှိတော့
General Guarani Masuin, Pita, Rue Pesaria, Mirena Kunakushi, Nasu, the Consul, the Shasu, the Temporal, Radadana Kisa, Daga, Tawana Kisa, Nasu, Tawana Kisa, Gana Suro, Gana Kisa, Zenwa Suro, Tayana Kisa, Kayasuro, Putana Kisa, who needed to run a book of people. That thing, General Pukibari. အဝိဇ္ဇန်ရှိတဲ့ဒါနာကိစ္စရှိတယ်ပြီးတော့ဒီဟာဒီကဒီတိုင်နာတို့ကိုင်နာတို့တိုင်နာတို့တဝနာတို့ဆိုတာဒီကအမှန်ကတော့ဒါကဓွာရငါးခုမှာဖြစ်တဲ့ဟာတွေအမှန်တကယ်တမ်းပြောမယ်ဆိုလို့ရှိရင်ဒီမှာစက္ခုပတာရောဆိုရင်စက္ခုနဲ့ပတ်သက်တာယူခင်ကျန်တာသူနဲ့ပါမဆိုင်တော့ဘူးလေပြီးတော့ဒေါက်တာပရိသတ်ကိုကြွားတယ်တန်တိရဏကိုကြွားတယ်ဝုခောကိုကြွားတယ်ဇောကိုကြွားတယ်ပြီးတော့ဒေဒါယု
ဆိုတော့ဒီမှာတရားယုံကကျွန်တော်တို့ဒီဘက်ကတန်တိရဏနဲ့သက်သက်ခွဲလိုက်လို့မှန်ဒါမှဆက်ပြစ်ဖြစ်ရမှာလေဒီမှာတန်တိရဏကိုသက်သက်စီခွဲရလို့ဒီတန်တိရဏနဲ့တရားယုံနဲ့ပေါင်းရင်ဒါကျွန်တော်တို့ဝိပက်နဲ့ပေါင်းလို့ရှိရင်ဒါတရားယုံက၁၁ခုဖြစ်ရမှာလေအဲ့ဒီမှာသူက၈ခုပဲယူထားတာဒီမှာ၃ခုကယူထားပြီလို့အဲ့တော့ဇောဆိုတော့ဒါကကာမဘုံမှာဖြစ်တဲ့ကာမဝါရတွေဆိုတော့အများရန်ဇောက29လာပဲဒါပဲအဲ့တော့ကျွန်တော်ကစက္ကုမှာဖြစ်နိုင်တဲ့စိတ်တွေကအဝေဇနာစိတ်တစ်ခုရှိမယ်စက္ကုတွေစိတ်ရှိမယ်တံပတိဆိုင်တွေရှိမယ်တဏှိရဏ3ခုရှိမယ်ဝုတ်ခေါ်ကဒါဝုတ်ခေါ်ကြတော့မနောဒွါရဝေဇန်ဖြစ်သွားပြီဒီဥစ္စာလေးဒါဝုတ်ခေါ်ဘာဖြစ်လို့လဲဆိုတော့သူကဒီပြင်စဒွါရဝေဇန်နဲ့ပတ်သက်ပြီးတော့သူကလာပြီးတော့ဟိုဆက်သွယ်ရလို့သူ့ကျိုးနာမည်ပေးလိုက်တာအမှန်တော့မနောဒွါရဝေဇန်ပဲခေါ်ရမှာဒါပေမဲ့လို့ပြင်စဒွါရဝေဇန်နေရာမှာလာပြီးတော့အကူအညီပေးရလို့သူ့ကိုဗုဒ္ဓောလို့ခေါ်လိုက်တာအမှန်ဒါဒီပြင်စမနောဒွါရဝေဇန်ကိုပြောတာပဲအဲ့တော့ကျွန်တော်ဒီမှာဇောက92ခုအားလုံးပေါင်းလိုက်46ခုကျွန်တော်ကအဲ့ဒီတစ်ခုကိုနားလည်သွားရင်သောတာလည်းဒီအတိုင်းပဲခန္ဓာလည်းဒီအတိုင်းပဲစိတ်ဝါလည်းဒီကာယလည်းဒီတိုင်း46ခုဒီဟာလေးတွေပဲကွယ်သွားတာမျက်စိကြတော့တဏှာကိစ္စနားကြတော့တဝနာကိစ္စဒါလေးတွေကွယ်ချန်တာတွေကတူတူကြည့်ပဲ46ကိုကျွန်တော်မှတ်ထား46ကိုတက်တဲ့နည်းနဲ့ကျွန်တော်ပြောမှာပေါ့နော်အဲ့တော့ပတာရငါးခုအနေနဲ့ပြောရင်ဒါပြီးလောက်ပြီဒါပေမဲ့သူကဒွါရဆိုတော့6ခုဖြစ်ရမှာဆိုတော့မနောဒွါရလာပြီလေမနောဒွါရကြတော့သူ့ရဲ့တရေကိုကဘဝင်ခုပစ္စေတာဆိုတာလေဘိုးနေကကျွန်တော်ပြောခဲ့တယ်အဲဒီဘဝင်တွေကရှိတဲ့အခါကျလို့ရှိရင်ကျွန်တော်တို့တိနာတာသူ့ဟာသူ့ဆင်းရဘဝင်ကသူ့ဟာသူနေတယ်ဝိကြီးစိတ်လာတော့မယ်ဆိုရင်သူကလည်းပြောင်းလဲပေးရမယ်လေတိနာတာပြီးတော့မှပြင်ဆင်တဲ့ဓာတ်တွေကျွန်တော်သွားမယ်ဆိုတော့မျက်စိလေးတစ်ခုကလာမြင်လို့ဒီမှာလာပြီးတော့တိုက်ခိုက်လိုက်ပြင်မယ်ဆိုသူကစက္ကုဝိညာဉ်စိတ်တွေမဖြစ်သေးဘူးဥပတိပင်ဆိုတဲ့စိတ်တခဏငယ်တစ်ခုကျွန်တော်ကကြော်သွားရရင်ကြော်သွားပြီးတော့မှသူကနဂုံမူလအစဉ်အနေပြီးတော့သူကဖြတ်ပြင်ပြီးတော့ဝိသိစိတ်ကြီးလာမှာဘို့ဒီလိုလာမှာဆိုတော့ဒီငင်းငင်းလေးသွားနေတဲ့ဝိသိစိတ်တွေဒီကိုသွားဖို့တော့ပျောက်နေပြရတော့ဒီနေရာမှာစပြီးတော့ကျွန်တော်တို့အာယုန်နဲ့တွေ့ပေမဲ့လို့ဘာမှမဖြစ်သေးဘူးဥပတိပင်လေးကိုကြော်သွားမယ်ဥပတိပင်လေးကိုခဏလေးသူကကြော်သွားပြီးတော့မှဒီမှာသူကသူ့ရဲ့ညီတက်နေတဲ့ဟာကိုဒီဘက်ကိုပြောင်းဖို့အတွက်သူကလှုပ်ရှားပြရလှုပ်ရှားပြတဲ့အခါကျတော့လာပေါ်ရင်ကိုဆလနာလှုပ်ရှားပြတာပဲနှစ်ခုစလုံးอ่ะဒါပေမဲ့လို့ तू อ่ะလှုပ်ရှားပြီးပြီး तू อ่ะတစ်ခါရက်ချရတယ်ဒါလေးနဲ့ဖြတ်လိုက်လို့ဒီကနေရက်သွားလို့သူ့ကိုကျွန်တော်တို့ကဒီနာတာဆိုတာကကျွန်တော်ဟိုနေပေါ့ဒီဖြတ်ချလိုက်တဲ့ဆရာပေါ့ဝင်ကိုပစ်စေတာအဲ့ဒါလေးကိုဝင်ကိုပစ်စေတာဒါဒီနာကျွန်တော်ဟိုနေနေဒီဥစားလေးရက်သွားပြီးစတဲ့အခါကျတော့အဲ့ဒီဟာလေးကကျွန်တော်ကတနည်းအားဖြင့်မနောဒွါရလို့ခေါ်တာနောဒွါရလည်းခေါ်တယ်ဘဝင်ကုပစ္စည်းဓာတ်လည်းခေါ်တယ်သူကဘဝင်ဘက်ကနေပြောမယ်ဆိုရင်ဘဝင်ရဲ့အရှင်ကိုရပ်လိုက်တယ်ဘဝင်ကုပစ္စည်းဓာတ်ကုပစ္စည်းဓာတ်ကံဖြစ်တယ်လို့သူကဘဝင်ကုပစ္စည်းဓာတ်ကလည်းချက်ချင်းရပ်ချပလိုက်တယ်ဘဝင်ကုပစ္စည်းဓာတ်ဒါမှလည်းသူကမနောဒွါရဘာဖြစ်လို့လဲဆိုတော့ဖြစ်နေတာကစက္ကုဝိညာဉ်စိတ်ကိုဖြစ်မှာဘာဖြစ်လို့မနောဒွါရလာရှုပ်တာမရှုပ်လို့မရဘူးလေဒီစက္ကုဝိစစ်တာကရုပ်အသိကြီးဘာမှအတက်မှမရှိကျွန်တော်လက်ပဲကျွန်တော်ကဒီဓာဖြန့်ဓာနဲ့ခုတ်ချလို့နာရီဆိုတာဒီလက်ကနာတာမဟုတ်စိတ်ကနာပါလို့နာတာလို့ဩတာလေ
ဟုတ်တယ်မတရားကျွန်တော်လူတင်နေတဲ့လူကိုတင်နေတဲ့လူသွားပြီးဓာတ်နဲ့ခုဘာပြောသူကအေးဆေးပဲသူကစိတ်မှမရှိတော့တာဒါကြောင့်မလို့ဒီမှာဖြစ်မဲ့စကုဝဉ္ဇဉ်စိတ်တရားရုပ်ဝိထုတွေဖြစ်တော့သူ့မှာအတိတရားမရှိတော့မနောဓာရဝေဇံအရင်တကားဖွင့်ပြသူကငါလဲပါမငါမပါလို့မင်းပါအဖြစ်ဒါကြောင့်မနောဓာရဝေဇံအရင်ကပြရဒါလေးကိုလေကျွန်တော်ဒါနောက်အကြံဉာဏ်လေးတည်ထားရင် OK ပြီဝိထုတွေလာတော့မှကျွန်တော်ရှားတော့ပါဘူးဒါနောက်အကြံဉာဏ်လေးဆိုမင်းဆရာကဟုတ်ပါပြီตัวอ่ะดูสัพพวินญ์สิกะตอฏฐวินญ์สิกะกานะวินญ์สิกะตัวอ่ะดูตั้วแม่ห่าตั้วบ่าสิล่ะบาตะโบเนี่ยมโนดวาระลาชุบနေล่ะเนี่ยโอชุบอ่ะมั้ยตูมะไม่ရှင်ကျွန်တော်อ่ะဒီရုပ်ဥစ္စာအတိကြီးတွေဘာမှမသိဒါကြောင့်ตัวဝင်ပြရဟုတ်ပြီအဲ့တော့ตัวဝင်ပြလိုက်တဲ့အခါကျတော့ตัวတကားအရင်ဖွင့်ပြလိုက်တဲ့အခါကျတော့မโนดวาระဆိုတကားကိုယင်ဖွင့်ပြလိုက်တဲ့အခါကျတော့မှဒုနာပြင်စားดวาระဝင်တာအဲ့တော့မှตัวဝင်လာတယ်哦ဝင်လာပြီးတော့ကအဲ့မှာကျွန်တော်ပါစာတဏ္ဍဝဂုဏအတိုင်းပေါ့လေနော်အဲ့လိုကျွန်တော်သွားတဲ့အခါကျတော့ဒါဝိသိစိတ်ဖြစ်သွားရောဒီတော့မှပြီးသွားပြီဆိုရင်သူကဘဝင်ပြန်ဖြစ်နော်ကတခြားဝိသိစိတ်တစ်ခုကလာမယ်ပေါ့အဲ့တော့ဒီနေရာလေးကဝင်ခုပစ္စည်းကဘဝင်ကိုဖြတ်ချပလိုက်ရတယ်ဖြတ်ပြီးတော့မှသူကဒီဘက်ကဝိသိစိတ်ဖြစ်မယ်ဆိုတော့ဘဝင်ကိုချက်ချင်းရပ်ပလိုက်ရတဲ့အကြောင်းသူကဘဝင်ခုပစ္စည်းတာတနည်းအားဖြင့်လည်းပဲသူကဒီ ద్వార တွေနဲ့ဘာမှမဆိုင်ဘူးဒီမှာ ద్వార နဲ့ဆန္ဒဒီဘက်က ద్వార ပဲဆိုင်တာသူတို့ ద్వార ဝိမုတ်စိတ်လည်းခေါ်ပါလေဒီဘက်ကဟာကျတော့ ద్వార ိကစိတ်လည်းခေါ်ပါလေဟောအဲ့တော့လေကျွန်တော်တင်ဆိုတော့ကအဲ့လိုလေဒါဘဝင်ခုပစ္စည်းဓာတ်ဆိုတာ ద్వార ဝိမုတ်စိတ်ဒါတော့တနည်းအားဖြင့်မနော ద్వార အဲ့တော့ကလေးကျွန်တော်ကြည့်ပါပြီဆိုတော့အဲ့ဒီမှာပတာရ၅ယုံမှာဖြစ်တဲ့စိတ်ကအလုံးအလွန်ဆုံးဖြစ်နိုင်46ပဲဒါအထက်မကူတော့ဒါဖြင့်မောကြတဲ့အခါကြတော့မနောဓွာရကြတော့သူအရက်ဒီလိုပဲလေအဝိဇ္ဇန်စိတ်ကတော့သူရှိရမယ်ဟိုမှာကျွန်တော်ကဒါပြင်စာဝင်စိတ်ပဲဟိုဘက်မှာဆိုလို့ရှိရင်တိနာတာမဇဒီလိုလာမှာဟိုအဲ့တော့မနောဓွာရဝိဇ္ဇန်ကလာမယ်ဆိုတော့မနောဓွာရဝိဇ္ဇန်တစ်ခုကိုကျွန်တော်ကယူလိုက်တယ်ယူပြီးတဲ့အခါကျသူကတော့ဒီကယောဝိထုသက္ကုသောတာဂာနိုင်ဘာမှမဆန်တော့သူကအကုန်လုံး blame ကြည့်လို့သူကပေါ့မနောကြတော့ဟောဇောဘယ်တခါလဲခံယူတဲ့အတွက်ကြောင့်မလို့မနောမှာဖြစ်တဲ့ဇောကြတော့ကာမဖြစ်မှာဖြစ်တဲ့ဇောကိုလည်းသူကလက်ခံလို့ရတယ်အပ္ပနာဇောကိုလည်းရတယ်ဒါတော့မနောဓာရဝိဇ္ဇာပါဝါဖူးဖြစ်တယ်ဆိုတာကကျွန်တော်တို့ကဘုဒ္ဓဆင်အနေနဲ့ဓာရ၅ပါးမှာဓာရ၆ပါးမှာဖြစ်နေတဲ့ဒီစိတ်တွေကိုကျွန်တော်ကအာယုံယူတဲ့အခါကျမနောဓာရဝိဇ္ဇာကသူကပါရတယ်သူကဇောတွေသူကပါတကယ်လို့အဲ့ဒီပုဂ္ဂိုလ်ကတရားတွေအားထုတ်လို့ဇန်သမာပတ်တွေနဲ့ဟဲ့လားကျွန်တော်ကလသမာပတ်တွေရပါဆိုလို့ရှိရင်လည်းဒီမနောဓာရဝိဇ္ဇံပါလာမနောဓာရဝိဇ္ဇံမပါဘဲနဲ့ဘယ်နေရာမှမပြီးတဲ့အတွက်ကြောင့်မနောဓာရဝိဇ္ဇံကဇောတွေကိုအာယုံခံစားတဲ့အခါမှာလောကီဘက်က29ကိုခံစားနိုင်တယ်လို့အပ္ပနာဇော26ကိုလည်းခံစားနိုင်တဲ့အတွက်ကြောင့်ဒီမှာ55ဇော55အကုန်ကိုသူကရတယ်ဟိုဒီမှာကြတော့ဘာဖြစ်လို့စက်တ္တဒါယုံကျွန်တော်ပြောခဲ့တယ်တဒါယုံစရာကာမဝါစရာတွေပဲဟုတ်တယ်ဒီမှာမဟဲကုတ်မှာဒီအပ္ပနာဇောလည်းပါတယ်တို့ရတယ်ဒီမှာကလည်းကာမဇောပါတော့ तू ကတဒါယုံမှာထည့်ပြီးတော့တက်တာတဒါယုံက17ခုရှိတယ်ဆိုတော့ဘာဖြစ်လို့ဒီမှာကြတော့10ခုကနေ17ခုပြောပါလဲဆိုတော့အဲ့ဒီမှာက17ခုပဲဒါပေမဲ့ဆိုတန်တီရဏနဲ့ခွဲလိုက်တဲ့အတွက်ကြောင့်လို့ဒီမှာအတုံးဒီမှာရှင်းတစ်ခုပေါင်းရင်17သူကြတော့တန်တီရဏတွေမပါတဲ့အတွက်ကြောင့်မနောဓာရကြတော့ဒီမှာ17ခုလိုက်ဘာဖြစ်လို့ဒီဟာတွေမပါတယ်လဲဆိုတော့ဝိရှိပိုင်းကြတော့မှလာမှာအခုနေပြောလိုက်ရှုပ်ပုံမှာဆိုတော့ကျွန်တော်သိထားမှာကမနောဓာရဆိုလို့ရှိရင်ဇောတွေကိုကာမဇောယောအပ္ပဒါဇောအကုန်လက်ခံတယ်ကာမဇောပါတဲ့အတွက်ကြောင့်ဒဒါယုံလည်းသူကလက်ခံတယ်ဒါပေါင်းလိုက်လို့ရှိရင်ဒီက55နဲ့စက်တော့66အပြင်စဒွါရဝိဇ္ဇံတစ်ခုဆိုတော့62ခုအဲ့တော့မနောဒွါရမှာဖြစ်နိုင်တဲ့စိတ်ပေါင်းပြီး62ခုရကုဝิญဉ္စဒီပတာရနေမှာဖြစ်နိုင်ရတာအများဆုံး46ဒွါရ5ခုမှာရှိတယ်ပတာရ5ခုမှာရှိတယ်အကုန်လုံးက46ပြီးအတူတူကြီးပဲမနောကြတော့မှ60ခုဖြစ်သွားတယ်ဘယ်လိုဖြစ်လဲဆိုတော့ဒါနဲ့ရှင်းသွားတယ်လေအဲဒါကဟုတ်ပြီနောက်တစ်ခါဘာထပြောလဲဆိုတော့အခုနကျွန်တော်ကဒီအားကြီးကနော်ဓွာရကိုမူတည်ပြီးတော့ဒီဓွာရတစ်ခုမှလာဖြစ်နိုင်တဲ့စိတ်တို့ကျွန်တော်ကပြောတာဒီတစ်ခါကျတော့စိတ်ကိုမူတည်နိုင်ဒီစိတ်တစ်ခုကိုမူတည်ပြီးတော့အေးမင်းကစိတ်ဟုတ်ပြီမင်းဘယ်ဓွာရတွေကိုသွားပြီးတော့အလုံးလုံးပြန်ပြီးတော့ပြောင်းပြန်ပြန်ပြေးတာ
ဒီဒွါရမှာဘယ်စိတ်တွေလာတယ်လို့သူကပြောတယ်ဒီတခါကျတော့ပြောင်းပြန်စိတ်ကိုမူတီထားတယ်စိတ်ကိုမူတီထားဟုတ်ပြီရပြီလဲဆိုတော့အဲ့တော့ဟေ့စိတ်မင်းကဘယ်ဒွါရတွေဘယ်ဒွါရတွေဘယ်နဲ့ဒွါရအောင်မင်းတို့အလုပ်လုပ်တယ်အဲ့လိုမေးတယ်ဆရာတော့ဘာဖြစ်တော့ဒီမှာကတိဒွါရမှာကသုံးသက်ချောက်တဲ့ဟာခုနပြောတော့ဒွါရတခုမှာ 46ပေါ်အားဟာကဒီမှာဟိုက်လိုက်လေးတွေထားတယ်ဒွါရကိုမူတည်ပြီးတော့အဲ့ဒီဒွါရတခုမှာဖြစ်လာနိုင်တဲ့စိတ်တွေဘယ်နှခုရှိတယ်လဲဆိုတော့46ဒီကကြတော့ဟဲ့မှာဟိုက်လိုက်လေးတွေ ဒွါရတခုတခုကိုသွားပြီးတော့ဆက်ဆံတဲ့စိတ်ကိုဧကဒွါရိကစိတ်ဧကဆိုတခုဒွါရိကဆိုဒွါရတခုနဲ့ပဲသူကဆက်ဆံတယ်တခြားဘယ်ဒွါရနဲ့မှသူကမဆက်ဆံဘူးအဲ့ဒီစိတ်မျိုးတွေကတော့တုံးစင်းနဲ့၆မျိုးတော့ရှိတယ်။ဩအဲ့တော့တုံးစင်း၆မျိုးရှိတယ်ဆိုတော့ဧကဒွါရိကစိတ်ကဘာလဲလို့ပြောလိုက်တဲ့အခါကျတော့ကျွန်တော်တို့ဒီပင်စဒွါရဝေဇမ်းမှာဒီပတာရငါးယူမှာမျက်စိတို့နားတို့နှာခေါင်း
တကားကွန့်ပေးမှာမင်းတို့ကအကုန်သိမှာဆိုတော့မနောထွာနာကအရင်လာတယ်မနောထွာနာကိုတကားကွန့်ပေးမှာလို့ကြွားတယ်ကမှာတကားနှစ်ထပ်ရှိတယ်အပြင်ဆုံးကတကားကြီးကဖွင့်ပေးပြီးတော့မှဒုတိယတကားတက်ကိုတကားဖွင့်ပြီးတော့မှကြွားတယ်ကိုဝင်ရတာလေအိုးခေတ်တော့ဘယင်းနေခေတ်တော့အဲ့လိုတကားနှစ်ထပ်ရှိတာအဆောင်လေလေအဲ့တော့ပထမဆုံးတကားကြီးကဒီကမာကြီးကအရင်ဖွင့်ပေးတခုလားနောက်တစ်ခါထပ်ဖွင့်ပြီးတော့မှကြွားတ
အခုမနောဒွါရဥစ္စာတကားကြီးကအရင်ဖွင့်ပေးလိုက်ပြီ तू ဖွင့်ပေးမှအကုန်လုံးကဖြစ်မှာ तू ပိတ်ချထားရင်ဘာမှဖြစ်ဘူး तू အရင်ဖွင့်ပေးလိုက်တယ်ဖွင့်ပေးပြီးတဲ့အခါနောက်တကားတည်တည်လေးရနေပြီးတော့ပိစဒွါရဥစ္စာတကားလေးထပ်ဖွင့်ပေးတဲ့အခါကျတော့မှဒီမှာကျွန်တော်ပိစဒွါရဥစ္စာဒီတကားလေးကိုစက်ကုဝဉဉ်စိတ်ဒီစက်ကုကိုလာထိတဲ့စိတ်ကလေးကအဲ့ဒီမှာကျွန်တော်တို့ကတည်တာအဲ့ဒါအဲ့ဒီမှာဖြစ်တဲ့စိတ်ကလေးကသူကဘာဖြစ်လဲဆိုရင်တီယုံမြတိလေးပဲသူကတည်လိုက်တာအဲ့ဒီတီယုံမြတိတည်ပြီးတဲ့အခါကျသူကအဲ့ဒီမှာသူကဒီစိတ်တွေကိုတည်ဖို့အတွက်ကိုဟဲ့ဒီကတံပဋိဆိုင်ဆိုတဲ့လက်ခံတဲ့စိတ်ကတကားဖွင့်ပေးပြီးတကားဖွင့်ပေးပြီးလို့ရှင်သူကလက်ခံပြီးရလက်ခံပြီးတော့မှဘာလုပ်လဲဆိုတော့သူကတည်တယ်အဲ့မှာနည်းနည်းလေးသတိထားတော့ဒါလေးကိုကျွန်တော်ပြောချင်တယ်ပါစာတဏှာဟုတာထားလိုက်ဦးပိစဒ္ဒဝရဘုဇံစိတ်ဆက်ကုဝဉ္ဇဉ်တံပဋိဆိုင်တကားဖွင့်ပေးပြီအိတ်တိမ်မှာစဉ်းစားကြည့်ကိုယ့်ကိုတကားလက်ခောက်တကားဖွင့်ပေးလိုက်တကားဖွင့်တော့ကချိလိုက်ချိပြီးလို့ရှင်သူ့ကိုအရင်လက်ခံမယ်လက်ခံပြီးတဲ့ခါကျမှသူကဘာကိစ္စလာတယ်လဲပြင်းမယ်အိမ်ထဲကိုခဏလောက်ကြည့်ဘူးလဲဆိုတော့ဒီတံပဋိဆိုင်ကသူကလက်ခံတာတဲ့လက်ခံတာကိုမရောက်ခင်ဆက်ကုဝဉ္ဇဉ်စိတ်ကအရင်ဖြစ်နေတယ်တဘာဝလေဟိုတဘာဝမကြတယ်လို့ဖြစ်တယ်ဒါပေမဲ့အဲ့ဒါကိုပြန်ပြောလို့စကုဝိညာဉ်စိတ်ကဖြစ်တယ်တကားဖွင့်ပြီးတာနဲ့စကုဝိညာဉ်စိတ်ဖြစ်တယ်စကုဝိညာဉ်စိတ်ဖြစ်ပြီးတော့မှလက်ခံတယ်တဲ့ဆိုတော့အဲတိတ်တဘာဝမကြဘူးပေါ့မှလက်ခံပြီးတော့မှအာဒါစကုဝိညာဉ်စိတ်ဖြစ်တယ်ဆိုရင်ဒါပို့တဘာဝကြဟုတ်ပြီအဲ့တော့ထားတော့ဒီတံပဋိဆိုင်ကသူကလက်ခံတယ်ဆိုတာသူတယောက်ထဲလက်ခံလို့မရဘူးပိစဒွါရဝိဇ္ဇာနဲ့အတူတူကိုစီလာတဲ့လူကိုကိုစီလာတဲ့ဝိညာဉ်စိတ်ကလက်ခံမှာဆိုတော့တကယ်တမ်းကျတော့ဒီတံပတိဆိုင်ကသူကပြင်စဒွါရဝိဇ္ဇန်နဲ့ဖွဲပြီးတော့မှနှစ်ခုအတူတူလုပ်လို့ရအလုပ်လုပ်လို့ရလုံးလုံးလို့ရတဲ့အခါကျတော့ပြင်စဒွါရဝိဇ္ဇန်စိတ်တံပတိဆိုင်ဒီနှစ်ခုကိုနှစ်ခုပေါင်းအလုပ်လုပ်လို့သူကမနောဒန်တဲ့မနောဒတ်ဆိုတော့တိယုံမြလေးပဲဟုတ်ပြီတိယုံမြလေးပဲသူပြီးတော့မှအမှန်စက္ခုဝိညာဉ်စိတ်ကလာမှာတဘာဝတို့ရတွင်သူ့ကိုဘာဖြစ်လို့ဒီနားမှာကတ်ထားတယ်လဲဆိုတာလေးကိုပြောချင်တယ်ဒီတံပဋိဆိုင်ကလက်ခံတယ်ဆိုတော့ပိစဒွါရဝိဇ္ဇာနဲ့ဆိုတော့ပေါင်းပြီးတော့မှဆိုတော့လက်ခံတဲ့ function ကပြီးတယ်ဆိုတော့ပိစဒွါရဝိဇ္ဇာတစ်ခုတည်းနဲ့လည်းပိစမပြီးသေးဘူးတံပဋိဆိုင်ကလည်းတစ်ခုတည်းမပြီးတော့သူတို့နှစ်ခုကနှစ်ခုပေါင်းပြီးတော့မှမနောတက်ပြီးဆိုတာဖြစ်မနောတက်ပြီးဆိုတာတိယုံမြလေးပဲဒီ umnia လေးမှာအဲ့ဒီမှာကျွန်တော်စကုဝิญဉ်စိတ်ဆိုတာဖြစ်လာ။စိတ်က3မျိုးတော့30မနောဓာတ်ကလေးဖြစ်တယ်။ပြီးတော့ကစကုဝิญဉ်စိတ်ဖြစ်တယ်။ပြီးတော့ကမနောဝิญဉ်စိတ်ဖြစ်။အစ်စ်နေရတောင်းတောင်းမတူမနောဓာတ်ကလေးကတိယုံမြလေးပဲ။ပြီးတဲ့အခါကျတော့သူတို့နှစ်ယောက်ကလက်ခံလိုက်ပြီးဆိုတော့မှစကုဝิญဉ်စိတ်ကဖြစ်လာ။စကုဝิญဉ်စိတ်ပြီးတော့မှဒီဘက်ကမနောဝิญဉ်စိတ်ဆိုတော့အဲ့ဒီတော့မှကုသိုလ်တွေအကုသိုလ်တွေဝေဖို့လို့ဇောတော့လာပါဘူး။အဲကျွန်တော်အစီအစဉ်အသိရမယ်နော်မနောဓာတ်စမယ်နောက်ပြီးတော့ဘဝနာဇောတိကစိတ်သကုဝิญဉ်စိတ်သောရမြေတခုကိုပြောဒါပါသကုဝิญဉ်စိတ်ကိုပြောပြောပြီးတော့မှမနောဝิญဉ်စိတ်သူထက်ပိုကြည့်တယ်ဘာသူကကုသိုလ်အကုသိုလ်တွေဖြစ်တော့မယ်အာယုန်တွေခံစားတော့မယ်ဇောတွေတရားတွေဖြစ်တော့ဟာဖြစ်လို့တံပတိစင်းကဒီမှာဒါကတ်ထားတယ်ဆိုတော့ကျွန်တော်တို့ကပြောနေတာခုနစိတ်ကြီးရလေအနန္တရပစ္စည်းနဲ့ခုနဲ့သူကကတ်ပြီးတော့နေရတာဒီမှာကဒါကတံပတိဆိုင်ဒီဘာကစက္ခု द्वार စက္ခုနဲ့ရုပ်ပါနေတယ်ဒီရုပ်ကိုဒီနောက်မှာလာထိုင်သူကနေဒီဘက်ကိုအနန္တရပစ္စည်းပြေးဖို့ကတဘာဝ nature မတူဘူးဒီမှာရုပ်ပါနေတယ်ဒီမှာလေးကနံနေရုပ်ကနေနံကိုအနန္တရပစ္စည်းပြေးဖို့ဆိုတာနည်းနည်းလေးခက်ခဲတဲ့အတွက်ကြောင့်တံပတိဆိုင်က okay okay ငါဒီမှာနေလိုက်မယ်ငါနောက်မှာလည်းနံရှိတယ်ငါကိုယ်တိုင်ကလည်းနံရှိတယ်နံနံချင်းဆက်ဆံတာကောင်းတယ်လေတဘောကကျွန်တော်နိုင်ငံခြားရောက်နေတယ်ပုံမှာမိတ်ဆွေတယောက်ကလည်းအင်္ဂလိပ်တည်းရှိတယ်ဒီဘက်မှာလည်းဗမာဥစ္စာရှိတယ်ကျွန်တော်တို့ရဲ့တန်တန်စီကကိုဗမာဥစ္စာနဲ့ကိုတော့စကားပြောချင်တာအမျိုးကတူတယ်လေအမျိုးတူတဲ့စကားတူတဲ့ဘာသာတူတဲ့အယူအဆတူတော့မိတ်ဆွေချင်းရှိတာတော့စကားပြောရင်ပြောရင်ခဏတပြုတ်တော့ပြောမှာဒါပေမဲ့တကယ်ပြောချင်တာကိုနဲ့အမျိုးအဆတူတဲ့ဟာနဲ့ဆက်ဆံချင်တာပေါ့အဲဒီမှာကျတော့တံပတိဆိုင်လေးကဒီနားမှာကန့်နေတော့သူ့ရဲ့နားမှာလည်းစိတ်သူအလစ်စိတ်ကနေစိတ်ကိုအနန္တပစ္စည်းနဲ့ပေးရတာလွယ်ကူတဲ့တောင်တံပရိစင်ကဒီဘက်မှာလာနေပေးရအဲ့တော့ဒီမှာကမနောဓာ
这个文人谁比如当不得这样都要来来来看比如都说个但你那一妹妹送片来就拿着你们爱的来看来比刚的啦嘛刚的啦没打我所以说都要你别给我难得了这些人不差大家都说你说但你那送片来你刚刚那么刚那孤独啦孤独啦哎呀不多的 sorry 你都多了哎呀我们老文人了哎呀讲我们讲的话我们老大说了个第一便杀多少文章的但不得像那库房我们老大读完的比如来看来的话这个文件这个片了比哎呀比这个比当不得像呀对吧你别过来都跨路边的你别过来跨路边哎呀叫我们读比当不得像啊读吧比当地人呢干比如你啊那么多那那不是屁昂什么的你是那么干他的屁好比便杀多少文章的当不得像啊便杀多少文章叫做地点那么的当不得像啊对အဲ့ဒီနှစ်ခုကပေါင်းလို့လို့ပါမနောဒဖြစ်တယ်ဆိုတော့မနောဒတိ၃ပါးလို့ပြောတာကျွန်တော်ဒီမှာလေမနောဒက၃ပါးဒါပစ္စဒွါရဝေဒါကပစ္စဒွါရဝေစံစိတ်တံပတိဆိုင်တွေ့မနောဒတိ၃အဲ့ဒီမနောဒက၃ရှိတယ်ဆိုတော့ကျွန်တော်မှတ်ထားတာမနောဒက၃အဲ့တော့သူပြီးတော့ခမစကုဝဉ္ဉင်စိတ်ကလေးဖြစ်တယ်စကုဝဉ္ဉင်စိတ်ကလေးဖြစ်ပြီးတော့မှနောက်ကတန်တိနာရောနဲ့မနောဝဉ္ဉင်စိတ်ဆိုပို့ပြီးတော့ဒီဒါကြောင့်မလို့စိတ်၃ခုမှာတဲ့ဘဒူကအားအနေဆုံးလဲမနောဓာပဲလက်ခံယူပြီးဖြားလေးပဲသူ့နဲ့နည်းနည်းလေးပို့ကြည့်တာသက္ကုဝิญဉ္စိတ်ကလေးပဲအဲ့ဒီသက္ကုဝิญဉ္စိတ်ပို့ပြီးပို့ပြီးပို့ပြီးကြည့်တာမနောဝิญဉ္စိတ်ဒါပဲဒါကြောင့်လို့ကျွန်တော်ပဏ္ဍန်တရားတော်မှာကျွန်တော်အနန္တရပစ္စည်းဆိုလို့ရှိရင်သက္ကုဝิญဏဓာတုဒီဒီတက်ကလေးဖြစ်ဖို့တဲ့သက္ကုဝิญဏဓာတုဖြစ်ဖို့တဲ့သက္ကုဝิญဏဓာတုတန်တံပြုတ်ကနင်္စဓမ္မနာအနန္တပစ္စည်းနာအနန္တပစ္စည်းနာတို့သွားမှာအဲ့တော့ဒီလိုဒီလိုသွားရဲဆိုတော့ဒီပဋ္ဌာန်းတရားတော်ကိုကြက်လိုက်တဲ့အခါမှာဓာတရားအကုန်ပါသွားပြီဝိသိစဉ်တော်မှန်ပြောပြီးတော့ကြက်သွားတာအဲ့တော့ကျွန်တော်သိထားမှာရောဆယ်ကပြင်စဒွါရဝေဇန်းစိတ်နဲ့တံပတိဆိုင်နှစ်ခုပေါင်းတော့မှာမနောဓာသူကနေပြီးတော့ကလက်ခံလိုက်လို့သက္ကုဝဉ္ဉ္စိတ်ကြီးဖြစ်လာတယ်ပြီးတော့မှဒီကတံပတိဆိုင်နဲ့ဒီကသူကလက်ခံတော့သူ့မှာအလုပ်တစ်ခုကိုသူကဘုဘကိုလည်းသူကခွာပြီးလို့ဆိုရင်တဘောကရန်ကုန်မှာရုံးဆိုင်နေတဲ့ညွန်တိုင်းမှုတို့ကမန္တလေးကိုလှမ်းအုပ်ချုပ်လိုက်တယ်လို့ပေါ့ရန်ကုန်မှာအုပ်ချုပ်နေတဲ့ညွန်တိုင်းမှုတို့ကအေရီတိုင်းကပတိမျိုးကိုလှမ်းပြီးအုပ်ချုပ်လိုက်တယ်လို့တန်ပတိဆိုင်ကပြင်စဒွါရဝင်ဆောင်ကလည်းသူကလှမ်းကူလိုက်တယ်တန်ဒီရဏကိုလည်းသူကဒီလိုလုပ်နေတာသူလုပ်တာအဲတော့တန်ပတိဆိုင်ကနေပြီးတော့သူကဒီလိုဆိုင်နေဆိုတော့ပြောပြအဲ့တော့ကျွန်တော်တို့ကငါးဒွါရမှာဆိုတော့မနောဋ္ဌကသက္ကုဝิญဉ္စိတ်ပဲဖြစ်ဖြစ်သောတာဝิญဉ္စိတ်ပဲဖြစ်ဖြစ်ဒါနဝิญဉ္စိတ်ဇေဝဝิญဉ္စိတ်ကံဘာဒီဝဲလာလားဒီဖော်မြူလာပနဲ့တန်ကပြင်စရတဲ့တန်ပြင်စပါရတဲ့အတွက်ကြောင့်ငါးဒွါရစလုံးကလုံးတယ်တဲ့မနောဒကဒါဟုတ်ပြောတာလေငါးဒွါရမှာလုံးတယ်အဲ့ဒီမနောဒကိုမေးလိုက်မယ်မနောဒမင်းကတော့ဒွါရဘယ်နှခုနဲ့ဆက်သွယ်ရလဲကျုပ်ကတော့ပကိုးစားပဲဒွါရ၅ခုစလုံးကိုကျုပ်ကလုပ်ရတယ်တက်ကအထာလို့ပြောတယ်မာဒွာ6ဒွာရကြတော့6ဒွာရမှာလုံးတဲ့လူတွေကြတော့ဒီဘက်ကဘုထောဘုထောကဒါပြင်စဒွာရဝင်ကြဝီထိစိတ်ဟိုးမနောဒွာရမှာကြတော့ကျွန်တော်အတီသားမနောသူကမဆိုတော့နာဒမဝင်ကုဆလနာဝင်ကုပစ္စေဒမနောဒွာရဝေဇံပြီးတော့သူကဇောတရာယုံတန်းတာအာရယဝတ္ထုမှာဖြစ်တဲ့စိတ်ကတော့ဝိသိစိတ်အစဉ်ကဒီတံပတိဆိုင်တို့တန်တိရဏတို့မလာတော့ဘူးဝုံဖောလို့လည်းမလာတော့ဘဲနဲ့ဝင်ကုဆလနာဝင်ကုပစ္စေဒမနောဒွါရဝေဇံတန်းပြီးတော့ဇောဖြစ်သွားတာအဲ့တော့မနောဒွါရဝေဇံကဒီဝုံဖောလို့ပါကြတော့ဝုံဖောဇောတာဒီလိုသာဒါတဲ့အခါကျတော့ဒီဝုံဖောဆိုတဲ့မနောဒွါရဝေဇံကျတော့သူကဒီဘက်မှာကျွန်တော်ရေးထားလေဟုတ်ပါမှာမနောဒွါရဝေဇံဟုတ်ပြီဒါပြီးသွားပြီကျွန်တော်ဘုတ်ဖို့ဘုတ်ဖို့ဆိုတာကဒီမှာသူကသူ့နာမည်ကဘုတ်ဖို့ဆိုတော့ဒါဘုတ်ဖို့တစ်ခုသောမနတတန်ကြီးရဏသွားတဲ့တစ်ခုကာမဇောအဲ့တော့ဒီကာမဇောဆိုတာကလည်းပဲဒွါရ6ဘောက်မှာဖြစ်တယ်ဒွါရ5ဘောက်မှာဖြစ်တယ်6ဘောက်မှာဖြစ်တယ်ဟာဒီသူအကုန်ဆိုင်တယ်ဒွါရ6ဘောက်နဲ့ဆိုင်တယ်သောမနတတန်ကြီးရဏအကုန်ဆိုင်နေတော့တရားယုံနေဖြစ်ရမှာ哦ဝုတ်ဖို့ဆိုတာလေဒွါရဝိဇ္ဇဆိုတော့သူတို့အကုန်လုံးကိုပေါင်းလိုက်မယ်ဆိုတော့32ခုရှိတယ်တဲ့ဇောကကာမဇောက29သောမနတတန်ကြီးရဏတစ်ခု
you are walk forward to Harry Alumbari, don't send it to you to say to eat it. Chowdwara, Chowdwarama, a meal and to sing about it. The car, Chowdwarama, Yankan Yankavishine. All right, General, we got done in that minute. We will say, Dihaga, he says, she said, Baga. Ma, we will say, she. We got done in that name, that pretty than the city. General. မမေရှင်ဘာမင်းဒီလာပဋိတန်ဒီစိတ်ဆိုတာဒီကဥပိ္ပကတံဒီတန်ရဏနှစ်ခုနဲ့မဟာဥပ္ပဆေဒီပေါ်ဒီဥပ္ပဆေဒီအတပဋိတန်ဒီစိတ်ကြီးဒီမှာဒါကမောစပဋိတန်ဒီစိတ်ဆေကုမဟေကုကကိုဆိုစကုဖြစ်သွားတာလေအခုနေရာတော့ဓမ္မမေရှင်နေနဲ့မျက်စိလဲတာပေါ့ဒါပေမဲ့ဝိပ္ပဆေမှာတန်ဒီရဏဥပိ္ပကတံဒီရဏနှစ်ခုနဲ့ဝိပ္ပနဲ့ပေါင်းပဋိတန်ဒီစိတ်ဖြစ်တော့အဲ့ဒီပဋိတန်
6 dwara ma pa de patidan ni ma phin ma pa bu so lo tu lo 6 dwara ma yan phan yan khan tu a pa de a mye dan lo de mho bu ta kha 6 dwara ma a mye dan lut ni da ai me ha gung bu twet jama ri patidan ni yue kha ja lo tu lo wa tu lo wi pa sai ne be tat tat chu da chan lo lo tan ni ra na lo ya ni na ba ma la ma yo lo ai me ha gung ma yu de patidan ni 4 ba ga lo how do I run it? Go look, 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 I'm near and look there, look, turn off your money. Ragunia, ah, show there. But can you have a young little general? Sabin Chume, Gong Chume, Serali, his amateur. Nali, Nale, Dami solution, Nale, you love leave us in. Now, PV, Eradia, Pioin, Gurna, which is Emma, Daria, Pamian, Larek, the primary revision. Ero, General, I don't know, I didn't need this here. Now, what did long, Yaro? ခါရခုပြောခဲ့တာတွေကိုတစ်ချက်တည်းနဲ့မှတ်တယ်နေရှိတယ်အဲ့ဒါတွေကကျွန်တော်ပြောပါမယ်ဘုရားကျွန်တော်ပြောခဲ့တယ်ဒွါရတစ်ခုစိတ်မှာစိတ်က46ပဲနားတော့နှာခေါင်းအကုန်46ကျွန်တော်မျက်စိကိုပဲပြင်နိုင်ထားပြီးမှတ်ကြတာပေါ့အဲ့တော့မှတ်တမ်းကြီးတဲ့အဲ့ဒါဆိုအပြီးမှနေနဲ့ဘာမှဆိုင်ကောင်းနဲ့မှကြာကြာခံအောင်လို့မှတ်တယ်နေလေ ဒွါရဆိတ်တစ်ခုမှာဖြစ်နိုင်တဲ့စိတ်ကလေးတစ်ချက်ကိုဘယ်လိုမှတ်မလဲဆိုတော့ကျွန်တော်ကအခုပြောနေတာကစက်ခုဝိညာဉ်ကိုကိုစားပြီးပြီးတော့မှတ်မှာဆိုတော့မျက်စိလို့ကျွန်တော်ပြောလိုက်တာပေါ့မျက်စိလေးအဲ့တော့မျက်စိဒွါရဆိုတဲ့တစ်ခုတနည်းအားဖြင့်နားနဲ့အတူတူပဲနှာခေါင်းနဲ့အတူတူပဲဟောမျက်စိမျက်စိโอเคအဲ့ဒီမှာ eye ပေါ်မျက်စိဆိုလို့ရှိရင်ဓမ္မမိတ်ဆွေတို့လည်းတို့တည်တယ်လေအခုမျက်မှန်တတ်တဲ့လူတွေမျက်မှန်မတတ်ချင်းလေးဆာထရီမန့်ဆိုတာရှိတယ်လေးဆာထရီမန့်ကိုတနည်းအားဖြင့်လေးစစ်လို့ခေါ်တယ်လေးစစ်ဆိုတာကလေးဆာအစစ်စစ်အင်ဆိုက်တူကယ်တိုမီလီယပ်စ်လာဘာမျိုးမော့ကူလော့ဝါတ်ပေါ်အဲ့တော့မျက်စိကိုမျက်မှန်တတ်နေတဲ့လူတွေမျက်မှန်မတတ်ချင်းရင်ကျွန်တော်တို့ကလေးစစ်အော်ပရေရှင်ကိုလုပ်ရတယ်
အဲ့လိုလေးမှတ်ထားပါအဲ့တော့မျက်စိကမျက်မှန်မတတ်ခြင်းလေးစိတ်ဆိုတဲ့အော်ပရေရှင်လုပ်လို့ရှိရင်မျက်မှန်မလိုတော့ဘူးကျွန်တော်ပတ်စမတတ်နိုင်လို့ဒါကျွန်တော်ကဒီဟာတွေတတ်နေကြတာလေအဲ့တော့တကယ်တော့လှခြင်းနဲ့တွေ့ကြတော့ဟုတ်တယ်လေတချို့အားစားသမားတွေဆိုရင်လေးစိတ်လုတ်ကိုလိုရတယ်ဘာလို့လဲဆိုတော့မျက်မှန်ရင်းနဲ့ရေကူးလို့မရဘူးသူကဂေါခင်ရတဲ့တက်ရအောင်ပါလေအဲ့တော့တချို့လူတွေကြ
ယ်အဲ့ဒီ laser operation ကို LASIK လို့ခေါ်တယ်။ဟောအဲ့လိုမှမှားချင်လဲကိုယ့်အကူတည်ကျင်တဲ့ LASIK လို့မှတ်ချင်လဲရတာပဲ။ဟော6နဲ့6ဆန့်ဆိုတော့ဒါကိုပြောတာလေ။မှတ်ထားလိုက်။ဟောမျက်စိတစ်ခုက LASIK ရပြီဆိုရင်နားရောနှာခေါင်းရောအတူတူပဲလို့ကျွန်တော်ပြောထားတော့အဲ46ဒွါရတစ်ခုမှာစိတ်ဘယ်နှခုလာဖြစ်နိုင်လဲဆိုရင်46ပါသောစိတ်ကိုဒွါရမှာမျက်စိဒွါရသောတာတစ်ခုခုမှာ46တဲ့ပိုတဲ့စိတ်မရှိဘူးလို့အဲ့လိုမှတ်တဲ့နီးလေးနဲ့မှတ်ရင်ရပါတယ်တဲ့။ဒါကျွန်တော်ပြောတာလေ။ဟောနောက်တနည်းကမှတ်တဲ့နီးအဲ့46ကိုပဲ။စက္ကုဒွါရမှာခုနကကျွန်တော်ကပြောခဲ့တယ်။စက္ကုဒွါရဆိုတော့လေဒါကာမဝါစရာစိတ်ကမှာရှိနေတဲ့ဆိုတော့စက္ကုခုနဝိသီတစ်ခုမှာကျွန်တော်ကဝိသေက18ခုရှိတယ်လို့ပြောတယ်လေဟုတ်တယ်နော်
ဘုရားစိတ်မှာခုနစိတ်ခဏစိတ်က18ချက်ရှိတယ်ဟုတ်ကဲ့ဒါရီအခုမှမှတ်မိသေးခင်ခဏတာနောက်ဝိတိကြတော့နားလိမ့်မယ်အဲ့ဒါ18ချက်ဆက်ရှိတယ်ဝိတိစိတ်အစဉ်တွေကိုကျွန်တော်ရှောက်ပြုလို့ရှင်လေပိဇာဒေါရဝဇန်တက်ခုစကုလင်းရနခုတပလိဆိုင်ရဒွေတန်ဒီရနသုံးအဲ့နံပါတ်တွေပေါင်းလိုက်လို့ရှင်စက်ခွန်ဖြစ်သွားရောဝိတိစိတ်အစဉ်တခုမှာဖြစ်တဲ့စိတ်တခဏအချက်ပေါင်းပြီး18ချက်ရှိဟုတ်ပြီဒီစက်ခုဆိုတာကာမပုံမှာဖြစ်တဲ့စက္ခုဘုံလို့သူ့ရဲ့ဇောကအမြဲတမ်း22ခုလေကာမဇောက29အဲ့ဒါပေါင်းလိုက်လို့ရှိရင်46ပဲဒီနေ့ကြိုက်တဲ့ဒီကိုမှာဒီလိုကျွန်တော်ပြောတာလေဒီတနည်းကိုမှတ်တယ်ကျွန်တော်က40ကိုမှတ်တယ်မျက်စိကလွယ်တယ်လေဒီမှာခေါ်တာလဲ40ပဲဆိုတော့4နဲ့6နဲ့လေဗမာနဲ့အင်္ဂလိပ်နဲ့ရောခေါ်တာတစ်ခုပဲกว่าတယ်ဟို46ဒါပဲပေါ့အဲ့ဒါပြီးသွားတယ်အဲ့ဒါမှတ်တယ်နီမနောဒွာရကြတော့ဓမ္မမရှိလို့ခုနတည်ခဲ့တယ်62ခွန်းနဲ့အဲ့ဒီမှာမလေးအဲ60ခွန်းမှတ်ဖို့ပါဟာအဲ့ဒါဘယ်လိုနီးထွန်ရမလဲဆိုတော့မှတ်တာကိုတော့ဒီမှာကျွန်တော်ကလာမယ်မနောဒွာရဒီနားရောက်သွားပြီဟုတ်ပြီအဲ့ကျွန်တော်ဒါလေးရင်ဖြတ်လိုက်အခုဒါလောက်ကလေးကတော့ဒါအချမ်းမြတ်မှတ်တဲ့နီးလေးပေါ့နော်အဲ့ဒါကတော့စာဖြေမဲ့လူတွေကတိ့ကိုကြည့်ရတယ်ဒွာရတခုမှစိတ်ပဲနဲ့ခုဒါလေးအဲ့ဒါလေးကတိတ်ပြီးတော့ဟို favorite ဖြစ်တဲ့ကိုယ့်အရှင်နေလေအဲ့ဒါလေးကျွန်တော်တို့ကစာမပြေတော့လဲတောက်တော့အရေးကြီးပါမှတ်ထားရင်တော့ကောင်းတာပေါ့အခုကျွန်တော်ကမနောဒွာရမှာဖြစ်တဲ့စိတ်ကတော့60ခွန်ဒီကျွန်တော်တို့ပတာဒယုတ်5ခုမှာဖြစ်တာ46ပြီပြီနော်မျက်စိကိုမှတ်လိုက်တော့46ဆိုတော့46ပြီးသွားပြီမနောဒွာရကိုလာတော့မှာမနောဒွာရကသူက62ခွန်နဲ့60ခွန်ကျွန်တော်ခေါင်းနဲ့ကြောင်ဘယ်လိုမှတ်မလဲဆိုတော့ကျွန်တော်ကြည့်ရင်မနောဒွာရပတာဒယုတ်5ခုရှိတယ်ဒွာရကျတော့6ခုဖြစ်တယ်မနောဒွာရကနံပါတ်6မြောက်လက်ခံရနော်ပတာရယုတ်5ခုမှာကျွန်တော်မျက်စိနားနှာခေါင်းပါးစပ်ကိုပြီးပြီမနောဒွာရကျတော့နံပါတ်6အနေနဲ့ဝင်တဲ့အတွက်ကြောင့်ဆိုလို့မနောဒွာရကမနောကနံပါတ်6အနေနဲ့ဝင်တာပတာရယုတ်က5ခုပဲရှိတာ6ဒွာရဘာလို့ဖြစ်လာလဲမနောကပါလာလို့မနောဒီ6ခုမြောက်တော့ဒွာရဖြစ်တယ်ဒါ6ဒါကြောင့်ကျွန်တော်6ခုမြောက်လို့6ဆိုယူလိုက်တယ်ဒီမနောဒွာရမှာဆိုတာကဖြစ်လာလို့ရှိရင်လေစိတ်ကကျွန်တော်တို့အမြဲတမ်းဟဲ့စိတ်ကလေးကိုရှေ့ရှေ့ထားပါတိခါမှာတိခါမှာစိတ်ကလေးကိုရှေ့ရှေ့ထားပါလို့ပြောနေရှိတယ်လေစိတ်ကလေးကိုရှေ့ရှေ့ထားပါဆိုတော့ရှေ့ဆိုတာကရကောက်နဲ့ရေးတာလေရကောက်ဆိုတော့ရကောက်ကိုကြည့်လိုက်မယ်ဆိုရင်နံပါတ်9နဲ့တူတာပေါ့ဒါကြောင့်မလို့ကျွန်တော်ကအဲ့လိုမှတ်ရတယ်မနောဒွာရဆိုတာစိတ်ကလေးကိုရှေ့ရှေ့ထားပါမနောဒွာရဒီ6ခုမှာသောဒွာရမလို့သူ6ယူလိုက်တယ်ရှေ့ရှေ့လေးထားပါဆိုတော့ရှေ့ဆိုတာရောက်အောင်တော့ရေးတယ်ရောက်အောင်ဆိုတာ9နဲ့2တယ်9ဆိုတာ7ပဲပေါ့69အဲ့လိုကြမ်းဖမ်းပြီးတော့ပေါက်ရရမှတ်တာအဲ့လိုမှတ်တော့မှခေါင်းထဲမှာနည်းနည်းလေးဟိုပို့ပြီးတော့မှတ်မိတာပေါ့စောင်းဝဲမှာလေအဲ့လိုမှမလုပ်လို့ရှိရင်69ဒီတိုင်းရိုးမှတ်တာဘယ်တော့ပဲမှတ်မှာဘရင်ကလက်မခံဘူးဘရင်ကိုအဲ့လိုမဟုတ်ကဟုတ်ကပေါက်ရလေးတွေအဲ့လိုဆွဲအောင်မှတ်တော့မှဘရင်အမှတ်မိတာဒါဆောင်ဝဲဖြစ်မလို့တဲ့ကိုကျွန်တော်ကနှီးပေးတာပါကျွန်တော်တို့အနေနဲ့ဟိုစာမဖြစ်ဘူးဆိုတော့ဒါတွေကကျွန်တော်သိပြီးတော့အရေးကြီးတာအဲတော့ကျွန်တော်ကဒီစိတ်ကိုမူတည်ပြီးတော့ဓွားရမှာဖြစ်နိုင်တဲ့စိတ်တွေဆိုတော့ကဒါကကနဒီမှာစိတ်ကိုမူတည်ပြီးတော့ဓွားရမှာဖြစ်တဲ့စိတ်ဟောကဓွားရကိုပြီးပြီးတော့ဖြစ်တဲ့စိတ်စိတ်အဲဒါကတော့ဟုတ်ပြီအခုပြောနေတဲ့ဓွားရဒီမှာမတည့်နီးချုပ်ပါလာအောင်ဒီမှာကျ36တယ်။ဩဟောစိတ်ကိုမူတည်ပြီးတော့စိတ်ကိုမေးလိုက်တယ်မင်းကဓွာရဘယ်နှခုနဲ့သွားပြီးတော့ဆက်သွယ်လဲကျွန်တော်ကဓွာရတစ်ခုနဲ့ပဲနဲ့အဲဓွာရတစ်ခုနဲ့ဆက်သွယ်တဲ့စိတ်ကမျိုးပေါင်းလို့ရှိတယ်36အာနောက်တစ်ခါ6ဓွာရမှာက37 5ဓွာရမှာ3အမလေးရှုပ်လိုက်တာဘယ်လိုဖတ်ရမလဲဆိုတော့အဲဒီဖတ်တဲ့နီးလေးကစာဖြေမဲ့လူတွေအတွက်ကအဲဒီဖော်မြူလာလေးကြည့်လိုက်ပြီးသွားရောအဲဒါလေးကလေအဲ့ဒါပြီးမှဆောက်ထဲမှာမပါဘူး။အာကျွန်တော်ကကျွန်တော်လုတ်ထားရတာ။ကျွန်တော်တို့စာချက်တုန်းကလေ1ရက်3ရက်6ရက်အပေါ်က5လေးတင်လိုက်တယ်။တချို့ကအင်းချတယ်ခင်ချင်းတယ်။အဲ့ဒါအင်းချလို့ပဲပေါ့။အဲ့ဒါဘာလဲဆိုတော့ကျွန်တော်ကတော့ဒီအားလေးတွေဝိုင်းလိုက်တယ်။ရှေ့ရဲ့အနောက်ကဲ5ရက်။အကယ်လို့ရှုပ်တယ်ခင်ဘာမှမဝိုင်းမထား။1ရက်3ရက်6ရက်5ရက်ပါအသွားအပြင်ဒီလိုလာတယ်ဒီလိုလာတယ်ဒါလေးရှိလို့ဒါပိုရှင်းဒါရှုပ်ဆိုလိုတဲ့တဘောကတင့်ဒွာရမှာဖြစ်တဲ့စိတ်က36 6ဒွာရမှာဖြစ်တာ37ကောင်းမြန်လေ
အဲ့ဒီစကင်းရတော်တော်ဆုတ်တာအဲ့ဒီစိတ်ကြီးရကိစ္စလေးဒွါရတွေအာနောက်ကအာရမဏလာအောင်မယ်အာရမဏကျတော့တခါရဲအဲ့ဒီမှာသဘင်ကြီးရတခါရဲကျွတ်တော်မှာအဲ့ဒီမှာအခုကသဘင်မချွတ်သေးဘူးနည်းနည်းကျဲရုံလောက်ဖြစ်ပြီအာရမဏတို့ကျွတ်တော်မှာအဲ့ဒါဘယ်ကိမဲလဲပြီးတော့အဲ့ဒါထိတ်ကပြောင်းတော့လာပဲလားလေဒါမှမဟုတ်ကသူကဟိုအဖြစ်ပါတယ်ဟိုနည်းနည်း
ချိန်လေးယူပြီးတော့လေ့လာမယ်ဆိုရင်ကျွန်တော် OK ပါတယ်အဲ့တော့အခုဒီဒွာလိကစိတ်တရားဘုံနေမှာပုံကွေမှာဘုံနေမြတ်စွာဘုရားဘယ်လောက်အသေးစိတ်လဲဆိုရင်ဒီဒွာနာတစ်ခုမှဖြစ်တဲ့စိတ်ကိုပြောပြီးပြီးဒါစိတ်တစ်ခုကဒွာနာနဲ့ဘယ်လိုဆက်ဆံပြောပြီးဝင်မကသေးဘူးဘုံနေမှာကာမဝါစာဘုံယူပဘုံဝါအဲ့ဒီဘုံနေမှာလည်းပဲဘယ်လိုစိတ်တွေဖြစ်တယ်ဘယ်လောက်ဘယ်လောက်ဖြစ်တယ်နောက်ပြီးလူပုံကွေမှာလည်းဘယ်လောက်ဘယ်လောက်ဖြစ်တယ်ဆိုတော့မြတ်စွာဘုရားပြောမှာအဲ့တော့အခုကျွန်တော်ကဘုံနေနဲ့ပြောတော့ကာမဘုံရှိတယ်ရူပဘုံရှိတယ်အရူပဘုံရှိတယ်ဟုတ်ပြီကာမဘုံဆိုတော့အခုနကျွန်တော်ပြောခဲ့တဲ့လေးစိတ်ဒွာရိကစိတ်ဆိုတော့ဒွာရစိတ်တစ်ခုမှဖြစ်တာစိတ်က၄၆ဆိုတော့ကျွန်တော်သိသွားပြီခုနလေးလေးစိတ်သိပြီ၄၆အဲ့တော့ကာမဘုံမှာဆိုတော့ကာမဇောကဘာကိုပါရပြီ29ကာမဇောပါပြီဆိုရင်သူ့ရဲ့နောက်ကနေဆက်ပြီးတော့အာယုံခံစားတဲ့ဒဒါယုံ7ကပါရမယ်အဲ့ဒါလေးအဲ့တော့ကျွန်တော်တို့ကာမဘုံမှာဆိုရင်သိရမှာဒါလေးကောက်ဂါခါတော့သိထားတယ်နံပါတ်2မလိုတော့ဘူးသူက principle ပေါ့အနှစ်သာရကိုဆိုတော့လေ့လာအဲ့တော့ကာမဘုံမှာဆိုရင်ကျွန်တော်ကသိပြီဒွာရိကစိတ်က46ဖြစ်ရမယ်မျက်စိလေးကိုမှတ်တာမျက်စိက46အဲ့တော့ကာမဘုံဖြစ်တဲ့အတွက်ကြောင့်မလို့ဒါကကာမဇော29ပါမယ်ကာမဇောပါတဲ့ကြောင့်ဇောကိုအာယုံဆက်ပြီးတော့ခံစားတဲ့ဒရာယုံက17ခုပါမယ်အဲဒရာလေးတိထားလောက်ရင်တော့လုံလောက်သွားတယ်အံပြန်လုံလောက်သွားတယ်ဒါကယူပဘုံနဲ့ယူပဘုံကြတော့သူကကျွန်တော်တို့လို့ဒွာရ5ခုရှိတော့ပတာရ5ခု7ခုနဲ့တောတာရှိအဲ့တော့မြန်မာတွေကလေနားချတယ်ကျွန်တော်တို့ဩစာမြင်နေဒီနှာခေါင်းအနှမ်းရှိဘူးသူတို့ရင်မွေးသွားပြီလို့သူကဘာမှမနာဘူးသူတို့မနာပါဘူးလူတွေကမဟုတ်တာသူကအနှမ်းမရဘူး sense ကိုကမရှိဘူးအဲ့တချို့ကမယုံဘူးဟာသူကပုံပန်းတန်တာတော့လူတွေလိုပဲတဲ့နှာခေါင်းလည်းရှိတယ်ပါးစပ်လည်းရှိတယ်ကိုယ်ကရလည်းရှိတယ်အဲ့တော့သူကထမင်းလည်းမစားဘူးတကြောင်လို့မြမတွေကကောင်းတာထမင်းလည်းမစားဘူးချက်စရာလည်းမလိုဘူးဘာအရသာမှလည်းမရှိဘူးအဲ့တော့အနှမ်းလည်းကြတယ်သူဘာမှမယူဘူးအဲ့တော့သူတို့ကရှိတာကစက်ခုနဲ့တောတာပဲရှိတယ်အဲ့ဒီနှစ်ခုကတော့အလုတ်လုတ်တယ်လုတ်လိုက်တာစက်ခုကဘာလို့လုတ်လဲဖျားရှင်ကိုပူဇော်ဖို့အတွက်စက်ခုကအလုတ်လုတ်တယ်နားကြတော့မြတ်စွာဘုရားဟောတာကိုနားထောင်ခြင်းလို့နားကတော့ function လုတ်တယ်ဒါပေမဲ့ပါးစပ်ကြတော့သူတို့ချင်းချင်းကစကားမပြောဘူးငြင်းနေတာဘာပြန်မလဲကြာရယ်ဒါပြန်ဒါယူပါပြန်ပါလေအဲ့ဒါဖြစ်ချင်တာအဲအဲ့တော့အဲ့ဒီယူပါပြန်ပါလေကသူကမြတ်စွာဘုရားနဲ့ပြောကျင်တဲ့အခါပဲသူကစကားပြောတာသူတို့ချင်းစကားပြောတယ်ဆိုတော့ဒီလောက်တော့လုံနေတာဟုတ်တော့အစားလည်းမစားတော့ဘူးအရာစားလည်းသူကမရှိဘူးကိုယ်ကံရမှလည်းဘာမှအထီးတွေ့ဘူးသူကခံစားတဲ့အာရုံမရှိတော့မြန်မာတွေကယောက်ယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ကျွန်တော်တို့ကာမဂုဏ်စိတ်မရှိတော့ဒါကြောင့်သူတို့ကသူတို့ရဲ့ကိုယ်မှာစက်ခုနဲ့တောတာပဲရှိပါတယ်တဲ့ဟောဒါတွေကိုပဲကျွန်တော်တိထားအပေါ်ကနံပါတ်2ခုနကျွန်တော်ပြခဲ့တဲ့အရာတွေစာမွက်မဖြစ်တဲ့လူတွေကဘာမှအရေးမကြီးဘူးမတိတဲ့ဘာမှဖြစ်ဒါလေးကတော့တိထားပါပြမဆိုလို့ရှိရင်ဗာရှိတာပြမတွေကဒါရှားရတာရှိတယ်ပေါ့သွားပြနေတာအဲ့ဒါလုတ်ခိုင်းရအောင်ရှားပြမထမင်းမစားဘူးလေအဲ့တော့ဒါကြောင့်တို့မှာစက်ခုနဲ့တောတာရှိတယ် reason ရှိတယ်ဘာဖြစ်လို့လဲမြတ်စွာဘုရားကိုကူဆော်ဖို့မြတ်စွာဘုရားတရားဟောတာနားထောင်ဖို့ဒီနှစ်ခုပဲအဲ့တော့တို့ကအာယုံမခံစားဘူးလားခံစားရဘာဖြစ်လို့ခံစားလဲစက်ခုနဲ့တောတာရှိသေးတယ်လေအဲ့ဒါကိုခံစားတော့ခံစားတော့သူကကာမဘုံသားမဟုတ်တော့အပ္ပနာဇော26ဟောသူကသူကသူ reason လေးနဲ့ပတ်သွားရင်လွယ်လွယ်လေးက26တရားယုံမရှိဘူးတဲ့ဟုတ်တယ်လေတရားယုံဆိုတာကာမဘုံမှာပဲဖြစ်တာလေပုဂ္ဂိုလ်ကာမဇောကာမနဲ့ကာမအာယုံ၃ချက်စုံတရားယုံဟုခေါ်တည်ဆိုတော့တရားယုံဆိုတာကာမဘုံသားဒီမှာကျွန်တော်ဖြစ်တာလေမြမာကြတော့တရားယုံရှိတော့ဘောအဲ့ဒါရဲ့တကယ် principle ဒါအရေးကြီးတာဒါဒီကိုပဲကျွန်တော်မှတ်ထားတာဒါချက်ဆရာမလို့သူ့သဘောကိုသူ့သဘောပေါက်သွားရင်ပြီးကြတော့အာယူပဘုံကြတော့ပြင်စဒွာရိကစိတ်ကိုမဖြစ်တဲ့အာရူပဘုံကြတော့နာမည်ကအာရူပဆိုတော့ရုပ်ရင်မရှိဘူးဆိုတော့ဟဲဒီရုပ်၅ပါးပတ္တာရုပ်၅ပါးဘာမှမရှိတော့အဲ့ဒီအာရူပဘုံကြီးကြတော့သူကကိုယ်ခန္ဓာလည်းမရှိတော့သူကနံတရားလေးနဲ့ပဲတည်တယ်ပြီးတော့အဲ့ဒီအာရူပဘုံမြန်မာတွေကိုရူပဘုံကမြန်မာတွေကမမြင်ဘူးဖျားပဲမြင်ဘုရားကတော့တည်တယ်ဒီဟာဒီနေမှာလည်းပြန်မှရှိတယ်မြတ်စွာဘုရားအဲ့တော့ပေါ့အဲ့ဒီသူတို့ဗျမာတွေတော့မှယူပဗျမာတွေအရူပဗျမာဗျမာကိုမမြင်နိုင်
ว่าตัวเองยุบก็ไม่ใช่เราเพี้ยนเลยด้วยจังเออเอ็งเราหูตัวจ้ารอตัวมาเปลี่ยนซะตัวนี้ก็สิดีบ้างไม่คิดว่าจะรออาปนาโซเลยเพี้ยนไม่รู้ก็ต้องดีเนี่ยสิรู้น่ารู้มาไม่ใช่อายุขันซานรู้ไม่ยากรู้ดิไม่ยากรู้แต่ทางนี้ไม่ใช่รู้เชื่อเชื่อดิเอรีฮะก็ยุ่งจีอ่ะดาวจันทร์รอดีท่าโอ้รูปโอ้กูดิปุ๊บชื่อสิจันทร์รู้ว่ามาเก้าหน้ากงสีบ่กูดูโซเลยจันทร์รู้ว่าสีอากูดูโซเลยสีจะเปลี่ยนเนาะจันทร์รู้ว่าเนงาเส้นเนงากูดิกามาโซอันเนสกูอาเป็นอาโซบางทีอาเป็นอาโซลูกอ่ะบางทีอาเป็นอาโซพี่จะเลี้ยงลูกเองเลี้ยงก้าวเมย์เมย์เขาเด็กเลี้ยงจะช่วยดูเรื่องมาสันต์มาบ้านยันเนี่ยลูกปกติชีวิตคนละแล้วดูเรื่องอะไรแบบอาเป็นอาโซยันไหนนะพ่อเพราะเราจะรู้มาไอเดียมันคนเนี่ยมาซาดูยี่ชีวิตเลยตัวว่าเป็นมาซาดูเนี่ยเนี่ยยันท่านเลยปกติส่วนตัวว่าลูกพี่เป็นเมลูอาเป็นอาโซชีวิตจันทร์รู้กามาบงกับปุถุชนเป็นเมลูตัวสันต์มาบ้านยันเป็นสุรุชินอากงลุงโซเรียอากงชีวิตกูดูโซอากูโซดีมาราจีระที่เกิดนั่นจรอโซงาเส้นงามมือสูงตัวใหญ่เลยโอ้ครับโซปาบิส่วนจรอเดรายงส่วนเล็บปารมาปอโอเคติขับปกุริติขับปกุสระบาอุปยอดยานดาลด้วยลูกเชียนอริยาดิสโรโตดาบันเดรากันนากันที่ต้องยากุติขับรู้ความที่ติขับปกุริจรอตัวงานเนี่ยจรอปุถุชนในรูปแบบกูดูโซอากูโซทำยังลงสิโตดาบันพิโรอริยาพิตรวาลูกตัวกากามาโซริมชิวมชวนเลโตดาบันเนี่ยเองดองชินะเวนาตะเป็นจะเตโรวิตาคารุจอมมาอีโตดาบันนี่ดอกจาชีเดแม่มาชีเดดูรู้ชิดาตะรากันเนี่ยชิดาอนาคันจารอแล้วเองดองนามะผุดากามาวาสะโบมาชิรออนาคันเนี่ยทะมิ้นซะเลยอนาคันก็แลพะยาอชูซอตรุบาดีวาระสิเนี่ยอกูชิเยด้วยจอมมูเออติขะปกโกเนี่ยอนาคันอธิกาจนเราโหลเวกุโตอกุโตโซริ2မျိုးชิเดเนราเนี่ยมะดาเวกวาดาบ่ကုန်ရှိယဟန္တာကျတော့အတိခါကျတော့သူတို့မှာဘာဇောမှမရှိတော့ကရိယာဇောကျွန်တော်တို့ကာမဇောလည်းမရှိဘူးအပ္ပနာဇောလည်းမရှိဘူးကရိယာဇောတွေပဲရှိတယ်။ယဟန္တာတစ်ပါးသားရင်ကရိယာဇောရှိတယ်။မြတ်စွာဘုရားယဟန္တာဆိုတော့ကရိယာဇောပဲ။ဟောမနတိကာရမနတိကာရလည်းကျွန်တော်သိတယ်လေခုနတင်စားတော်ရဝန်သားစိတ်ဘာမို့ဖောလို့ဇောလို့မှာကောင်းစွာနှလုံးသွင်းတတ်မယ်ဆိုရင်ကုသိုလ်ဇောဖြစ်တယ်တဲ့ကောင်းစွာနှလုံးမသွင်းတတ်ရင်အကုသိုလ်ဒီလောက်ကြီးရကျွန်တော်တိထားပြီအဲ့ဒါလေးကျွန်တော်မှတ်ထားလိုက်လို့ရှိရင်ကျွန်တော်စားမဖြစ်တဲ့ပုံကကျွန်တော်တို့ကလုံလောက်သွားတယ်အဲ့တော့ကျွန်တော်တို့ကဘာရလဲပြီးသွားပြီဆိုတော့အာရမဏကိုထားတော့ကျွန်တော်ဓမ္မမိတ်ဆွေတို့ကကျွန်တော်ငွေရတီသင်္ကန်းပိတ်ထားတဲ့အခါကျရင်လေဟိုပြန်ဖွင့်တဲ့အခါကျရင်ကျွန်တော်တို့ကวิธีนี่ลาတော့มาโอ้วิธีนี่ลาတော့มั้ยสรอ้าနေလို့ရှင်ไอ้ဒီဟာလေးนี่ခဏလေးပြန်ပြီးတော့เน้นๆဖြုတ်တာခုနနံပါတ်တွေကတတ်တာဒီခုန principle ကအရေးကြီးတယ်အဲဘယ်ပုံမှာဘာတွေဖြစ်တယ်ဘာဘာစောတွေအဲတော့တရားတော့ကျွန်တော်သိထားမယ်လေအဲ့ဒါလည်းတော့ logic နဲ့စဉ်းစားမယ်ဆိုရင်အကုန်ရတယ်ဆိုတော့တိတ်ကြရှာမလို့တော့ခုကျွန်တော်တို့ကနောက်ဆက်ဆက်ကမှာခုကျွန်တော်တို့ပင်စမ၅ခုမြောက်ကြောက်နေပြီအာရမဏပြီးတော့မဲ့ပက်ကင်းရအာရမနာအာရမနာအာရမနာကျွန်တော်ပြောတော့ဓမ္မမိတ်ဆွေတို့စိတ်ပိုင်းမှာတော့လည်းစေတသိက်ပိုင်းမှာတော့လည်းအကုန်လုံးကအဲ့ဒီဝါရဓာတ်တွေကျွန်တော်ကပြန်ပြီးတော့ကဟိုယဉ်ဤပိလာအာရမနာရောအာရပနာရောအာရပဏိကရောဟိုဒီမှာကြတော့မှအတိအချာရှင်းရတော့မှာဘာလို့ဆိုတော့ခုကဒီအာရမနာတက်တက်ကိုအာယုံအာယုံတွေကိုကျွန်တော်ကသင်ရပါလေအဲ့တော့အဲ့ဒါတွေမသင်ခင်ကျွန်တော်တို့ဘုဟုတုတ္တနေအဲ့ဒီစကလုံးเนี่ยခဏခဏတွေ့တခါပြန်ကြရင်ကျွန်တော်တို့ကအာရကောင်းတဲ့နာကြီးနဲ့တတ်တာရှိတယ်တခါအာမောဘန်အအဲ့ဒါကအာရုဏာဆိုတာအာရုံဆိုတာကမနေ့မိုးလင်းနေလေးတက်လာတာကိုအာရုံဆိုနာကြီးနဲ့ဒီမှာကအမှန်ကတော့အာရုံလို့ခေါ်တယ်အရုံလို့ခေါ်တာသူ့ original ကအရုံအဲ့လိုနာကြီးနဲ့တွေ့ပြီဆိုရင်အတန်ထွက်လို့ရှင်ရှာလိုက်တန်ခွဲရတယ်အရုံအရုံအလိုခက်တာတကယ်တမ်းပြည့်ပြည့်ကျက်ကျပြောမယ်ဆိုလို့ရှင်ဥမာဖြင့်ကျွန်တော်တရဏဂုံတည်တယ်ဆိုရင်ကျွန်တော်တို့ကအခုငါးပါးသီလယူလို့ရှင်ဗုဒ္ဓံတရဏဂိသာမိဓမ္မအဲ့ဒါကတရဏဂုံမပြီဘူးတကယ်တမ်းပြောရင်ကျွန်တော်တရဏဂုံတည်တာကမဟုတ်ဘူးတကယ်ဆိုမယ်ဆိုရင်ဗုဒ္ဓံ
ဘာသာပေးရဗုဒ္ဓံတရဏံဂစ္ဆာမိစံပြီးတော့ဆိုရယ်စာမိအဲ့ဒါမှတရဏဂုံကြည့်တာအဲ့တော့ကျွန်တော်တို့ကတော့ဒီဗုဒ္ဓံဂစ္ဆာရောင်းရင်းပြီးသွားအဖြစ်လေးထောက်ပြီးကြတော့လိုက်ပြန်သာငါတရဏဂုံကြည့်သွားပြီတကယ်တမ်းကျတော့ကျွန်တော်အဖြစ်တာကျွန်တော်လုပ်တာအဲ့တော့ဒီမှာခေါ်မယ်ဆိုရင်လည်းပဲအမှန်အရုံးလို့ခေါ်တယ်ဒီမှာကျရင်အာယုံပဲ तू ကရာကောက်ကိုတချောင်းရင်တင်းတင်းတင်းမလို့ရှာလိုက်ဆရာဒါလေးညာစကျွန်တော်ကမသိဘူးဒီမှာကြာတယ်ကျွန်တော်ခေါ်လိုက်အာယုံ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 တက်ကိုဆွန့်ကပ်မယ်အာယုံနဲ့ရှင်ပြတပြီတော့အာယုံတက်ဆိုပြောဒါကစကားအဖြစ်ပြောတာဟုတ်တယ်ဒါပေမဲ့စာတင်ထားတဲ့ပုံကိုကြာရင်သိရပြီငါခေါ်တာမဟုတ်ဘူးကိုယ့်ကိုဟိုစကားပြောလို့အရှင်ပြအောင်ပြောတာကโอเคလေဒါပေမဲ့စိတ်အရင်နဲ့ကကိုယ်ကသိနေဒါအရေးကြီးတာလေအဲ့တော့ဒါကိုခေါ်ရင်အရုံလို့ခေါ်တာဒါကိုအာရုံလို့ခေါ်တာဒါအာယုံရကအဲ့ဒါလေးပြီးဒါပုဂ္ဂုတ္တာနော်အဲ့တော့အဲ့လိုလေးပြီးထားတယ်ဆိုရင်ဟိုဒီလူကစာတင်ထားတယ်ဆိုပြီးသွားတာစာမတင်ထားဆိုရင်ဒါကိုသွားပြအာရုံဒီလိုခေါ်လို့မရဘူးကျွန်တော်တို့ဒီမှာသုံးနေတဲ့ဟုတ်အာယုံကဒါကိုသုံးတဲ့အတွက်ကြောင့်မလို့ဒီမှာကြတော့နာကြီးတပါအာရမဏရတံနာကြီးလေးပါဆိုရင်ရှာလိုက်တန်လေးထွက်ဟဲ့အာရုံအာယုံဒါပေမဲ့ဒီအရုံကမနေ့မိုးလင်းအာယုံတက်လာတဲ့ဟာကျွန်တော်ပြောနေကြအာယုံတက်လာတဲ့အချိန်ကိုပြောတဲ့ဟာကအရုံးလို့ခေါ်တယ်ဒီအာယုံက object ကြီးကျွန်တော်အဲ့ဒီဟာတွေပြောတာနော်ဟောအဲ့ဒါပြင်ကျွန်တော်ကဒါဘုသူတာလေးအနေနဲ့ဟိုကျွန်တော်လေ့လာတဲ့အခါကျတော့ဟိုအာရမဏအာလမ္ပဏအာရမဏိကာတဲ့ရှုပ်တယ်ရှုပ်တယ်အဲ့တော့ကျွန်တော်ကပြောရမှာကအကောင်းဆုံးကဥပမာလေးကျွန်တော်စဉ်းစားကြည့်တာပေါ့လေပန်းချံရဲ့ပန်းကြံထဲမှာစိုက်ထားတဲ့ပန်းတွေရှိတယ်เนาะကျွန်တော်တို့ကလူပုဂ္ဂိုလ်ရနွေရာသီလေးရာသီလူကောင်းနိုင်ပန်းကြံထဲမှာ family နဲ့သွားပြီးတော့ကိုယ်မိတွေပါတယ်နဲ့သွားလို့လဲခြင်းနဲ့ပြုတ်ခြင်းနဲ့ဆိုရင်ပန်းကြံသွားကြတယ်ဘော okay သွားတာကရည်ရွယ်ချက်ကနှစ်ခုရှိတယ်ပန်းကြံကိုကြိုက်လို့သွားတာရှိတယ်ပန်းကြံထဲမှာစိုက်ထားတဲ့ပန်းတွေကိုကြည့်ခြင်းလို့သွားတာရှိတယ်မတူဘူးသွားတာကတော့သွားတာပဲဒီနေရာပဲလေပန်းညာလည်းဒီနေရာပဲပန်းသွားကြည့်တာလည်းဒီနေရာပဲ location ကတော့ the same ပဲဒါမဲ့လို့သွားတဲ့ရည်ရွယ်ချက်ကပန်းချံထဲမှာသွားပြီးတော့အပန်းဖြေခြင်းလို့သွားတာကတစ်ခုနောက်တစ်ခုကအဲ့ဒီပန်းညာထဲမှာစိုက်ထားတဲ့ပန်းမျိုးပေါင်းစုံကိုသွားပြီးတော့အဲကြည့်ခြင်းလို့သွားတာကတစ်ခုအဲ့ဒီဥပမာလေးကိုကျွန်တော်မှတ်ထားအဲ့ဒီတော့ကျွန်တော်တို့ကအာရမဏတဲ့အဲ့ဒါလေးကိုကျွန်တော်ကဒါကအာလမ္ပဏအဲ့လိုလေးမှတ်တယ်အာလမ္ပဏတချို့ကလည်းပါကုန်းနဲ့ဘာတချို့ကလည်းဘာလက်ချိုင်နဲ့ကိစ္စမရှိပါဘူးဒါကတော့အာလမ္ပဏဟုတ်ပြီပြောချင်တာကလေကျွန်တော်အာရမဏဆိုတာစိတ်စေတသိက်တို့ဤပျော်မွေ့ရာနေရာဌာနစိတ်စေတသိက်ဆိုတာထားပါတော့ကျွန်တော်တို့လူတွေပဲထားပါတော့ကျွန်တော်တို့ကပျော်မွေ့တယ်ပန်းကြံလေးကိုသွားပြီးတော့ကျွန်တော်ကအပန်းဖြေခြင်းလို့ပျော်မွေ့တဲ့နေရာလေးမှလို့ကျွန်တော်တို့လူတွေစိတ်စေတသိက်ကြီးလို့ဆိုလူတွေအပန်းဖြေရာဌာနပန်းကြံပေါ့ location လေအဲ့တော့အဲ့ဒီ location ကအာရမဏဆိုတာတဲ့ location site ကိုပြောတာပါတဲ့အာယုံချောပါ့အဲ့တော့အာယုံချောပါဆိုတော့ဒီမှာအာယုံနဲ့ပတာရနဲ့မတူဘူးเนาะအာယုံကျတော့ဒီမှာကျတော့စကုပတာရခေါ်တော့ဟိုဘက်ကအာယုံကျတော့ရူပယုံဒီမှာသောတာယရဏသောတာပတာရခေါ်တော့ဟိုဘက်ကတဒါယုံအဲ့ဒီ template တွေကတော့ကိုယ့်အကူကိုယ်ကြည့်ထားမှာပေါ့ဒီမှာကြရင်တော့ဒါဂါနာယရဏဆိုဂါနာနာကြီးနဲ့ဖြစ်ပြီးနိုင်ငံနဲ့ဖြစ်ပြီးဟိုမှာကျတော့ဂန္ဓာယုံဒီမှာကျတော့ဇိန်ဝါယုံဟိုမှာကျတော့ရသယုံဒီမှာကျတော့ကာယဟိုဘက်ကတော့ဖောတ္တပါအဲ့ဒီဒါအာယုံတွေကိုပြောတာအဲ့တော့အဲ့ဒီအာယုံတွေရှိတဲ့နေရာကိုကျွန်တော်တို့ကပန်းကြံလို့တတ်မှတ်ထားမယ်ဆိုရင်အဲ့ဒီအာယုံတွေကိုကျွန်တော်ကပျော်မွေ့ပြီးတော့အဲ့ဒီမှာကျွန်တော်တာယာခြင်းတဲ့အတွက်ကြောင့်မလို့အဲ့ဒီအာရမဏဆိုတာစိတ်စစ်တဲ့တဲ့ပျော်မွေ့ရနေရာထဲဆိုအဲ့ဒီကအာယုံ6ပါးပေါ့ဓမ္မယုံနဲ့ပါတယ်လေအဲ့ဒီဟာကိုကျွန်တော်က location အဲ့ဒါကိုအာရမဏလို့ခေါ်တာ။ဒါတော့ဒါကျွန်တော်တို့ဟိုပေါ့ဟို object တွေပဲပေါ့။အာလမ္ပဏလည်းအဲ့ဒီတိုင်းပဲ။အာလမ္ပဏကတော့ပန်းနဲ့ဒီပန်းကြံကိုတွားပြီးတော့ကြည်တာကပန်းလေးတွေရဲ့အလှအပကိုကြည်ချင်တယ်ပန်းလေးတွေကကျွန်တော်တို့အနံ့လေးတွေကို
ကျွန်တော်ကတော့ဒီပန်းချံကိုတွားတာဟာတချို့ရဲ့အိုင်ဒီယာကဒီပန်းရဲ့အရာတာကိုခံစားခြင်းကိုတွားတာဒီပန်းလေးတွေကိုယ်ဆွဲဆောင်တာပန်းချံဆိုတဲ့နေရာကြီးကဆွဲဆောင်တာမဟုတ်ဘူးအချို့တော့ပုံကိုပဲကြတော့အချို့တော့ပုံကိုကြတော့ပန်းကနေပြီးဆွဲဆောင်တာ ပါပြီးတော့သူကသူ့မှာလှပါတဲ့အကြောင်းလေးအစင်းလေးအရွယ်အစားလေးအနတ်လေးကနေပြီးတော့လူတွေကိုလာပါလို့ဖိတ်ခေါ်တာလှမ်းပြီးတော့ခေါ်တာအဲ့တော့ဒါကြောင့်မလို့ကျွန်တော်အာလပနာဆိုတာစိတ်စစ်တဲ့တိတ်တို့ရဲ့လှမ်းကန်ခြင်းကဥပမာကျွန်တော်ကဒီမှာပန်းသီးလေးတစ်လုံးရှိလို့ဒီပန်းသီးလေးကိုကျွန်တော်ကစားခြင်းလို့ဆိုတာကဒီပန်းသီးလေးကကျွန်တော်ကိုဆွဲဆောင်နေတာအာအကြောင်းလေးကလည်းဝင်းလို့အနံလေးကလည်းမွှ
咱家己就衰人就真好，咱看来的得的是路，哎哩阿勇古呗，就那阿南不拿路看来。然后这古都话表达开了，就那内山么讲起来，阿们是的，没得一样东西，当官的就然路，咱衰比了嘛，阿勇比了，没得一样的路。就那路阿勇的古来呗，哎哩阿勇超跑来呗，就那路阿南不拿路看吧的。表现呢，这边他的阿拉曼纳呢，阿拉曼纳，这个人表现是哪说呢？阿勇超八股表达呗，达呗没路，奶奶的瓜那个阿拉曼纳说的多，穿上是咋的？栏杆是真的，到底的细路都我哈那里奶奶的快背来着，阿拉曼纳那个，这个人叫印度古松啊，阿杜杜呗，比如阿公龙阿勇的姐妹。一路慢下来，闭上来。哎呦，阿拉曼那呢？阿拉曼那啊，这个人叫阿勇超巴乌表达吧的。他为么路阿拉曼那路多难些？哎，阿勇嘛，谁谁的对的不？嘛拉拉起哦，两口奶奶，到底独立西路？哎，阿勇叫阿拉曼那路，我哈拉这里过来一大把的。这个人叫阿勇超巴巴的，他乌表达的。立马叫阿拉曼尼卡的。阿勇超八十五的，要昂八的，谁谁的对住阿拉曼尼卡，哎，马查钱我啊，卡吉里的路没铺的哩，哎，卡吉说啦，卡达布，卡达说啦，比如的布布卡达 ，subject for English， 好了，谁谁的对个阿勇那时候说要昂八的时候，卡达里要昂八的什么了，阿拉曼尼卡路飘来的声音。谁的阿勇超八十五，勇多于表妹的多，谁谁的对面无阿拉曼尼卡？这种判断嘛，阿拉曼尼卡说了，干啥？阿勇的是勇果然多的，阿吉说了果然多的，干啥？哎，努力嘛，他的，这种啥的判断干嘛？哎，努力，你那里 stress 不了，蛮高嘛，你那里不蛮没的哩，哎呦，果然。阿勇的时候，勇过阿比罗，表妹带的好，谢谢爹爹的我，阿拉曼尼卡罗科巴的，正如迪尼亚里嘛，海里有克里奥的，那现在是把达里罗正如表扬罗，他们那么说，那那里过阿去多。而老百姓为啥正如我哈拉的那里先的那里，嘛，我我哈拉先的这的，阿拉曼纳我们拉的乌诺，阿拉曼纳嘛，对面我哈拉的乌乌，正如先的，正如的 approach 卡。Mere definition of Gonama Sindwaroma, Naga Theo, General Lama, Ujano, Wara, in Sinid stage where she did all General Yosura, you in Pua. Yosura, let you know Tida, Emily Daddy, but I yoke the rebel, how did it? Elu Pio Romia, we imagine the Daddy Daddy, I yoke the Elu Pioino, Dalu Rampio Nanabo, and Yoga Elu Pio Lumia. Yosura Mula Pingo the Power, Nago at Twinma.地大天下说，表来跑遍大道，不然马扎的啥地方苦巴的，谁谁的得有内盘的，有巴的说的，不然马扎的啥地方的吧？好的，大家们多啊，木拉苹果的娃娃，那个阿对嘛，地大天下说，表来跑遍大道，如果买阿片几块多，阿多不便宜。哎呀，都阿片买土豆的便宜呢，一票比如一个肉啊，一片多，漂泊。地大天下所变化的这种，你一个人有多快啊？来把我干的努力啊，是的嘞。哎，看到变来多啊，没输赢；变来多那个，如果那有多快没输赢呢？谁家来变那个？没胡拉的，不被这个彪彪脸的这对着了，谁给你来？谁家来变了？谁过来有可能没胡拉的？来把我干的就没得嘞。哎，老皮嘞，不过
ဘာဟုတ်တယ်မင်းပြောတာဟုတ်တာစိတ်ကလည်းပြောင်းလဲတာလက်ခံတယ်ဒါပေမဲ့စိတ်ပြောင်းလဲတာကစိတ်ပြောင်းလဲတဲ့သဘောရှိမယ်လို့တဲ့ရုပ်လိုမခေါ်ဘူးဘာဖြစ်လို့လဲဆိုတော့စိတ်ကပြောင်းလဲတာမသိတာဘူးအခုပဲကျွန်တော်ကစကားတွေပြောနေလို့ဟာလားဓမ္မမိတ်ဆွေတို့အားတက်တရားပြောနေပြီကျွန်တော်ရှင်းတယ်မှာပူရာလေးတစ်ခုဟာအဲမှာရှိတယ်ဓမ္မမိတ်ဆွေတို့မှမသိတယ်ကျွန်တော်ပဲသိကောင်းသိတယ်ဓမ္မမေရှင်တို့ဒီမှာလာပြီးတော့ဝိဓမ္မာသင်္นานတက်ပြီမလို့စိတ်ထဲမှာအမလီငါသမီးကအခုခလေးမွေးတော့မယ်။ဟာမီးပြောင်းမရတော့မှာပဲမလီတို့ကလည်းအားရရလည်းဘုရားရှိသေးတယ်လေ။စောင်းပြောတာမဟုတ်တော့တဲ့ပြောတာ။ဟုတ်တယ်လေ။အဲ့တော့ဒီတော့ဆိုးဆိုးစိတ်ထဲမှာဖြစ်နေတဲ့ပူပန်မှုပေါ့ကိုကမိမိရဲ့သားသမီးတွေမိတွေကိုပူပန်တာကျွန်တော်ကမသိဘူး။သူကသူရည်ပြောင်းနေတာပဲသိတယ်။အဲ့တော့သူစိတ်ထဲမှာပြောင်းတာမသိတာတဲ့အကြောင်းလို့ตัวไอ้สိတ်ပြောင်းလဲတာကိုရုပ်လို့မခေါ်ဘာဖြစ်လဲဒီမှာအဲ့လိုဖြစ်တယ်ဒါကြောင့်မလို့စိတ်တွေကလည်းပြောင်းလဲတော့ညာလည်းပဲမသိတာတဲ့သဘောမလို့စိတ်ကိုရုပ်လို့မခေါ်ဘူးတဲ့ဒါပဲအဲ့တော့ရုပ်တွေမှာကျွန်တော်28ပါးရှိအဲ့ဒီရုပ်ပိုင်းကြတော့လေပကင်းတဲ့ပူရှုပ်တယ်ဟုတ်ကဲ့ thank you အပြင်စကားညိုတာအခုပဲကျွန်တော်ကြည့်လဲမလို့တင်နာပေါ်တော့တင်နာပေါ်တော့အမလီ35ယောက်တော့ရှိတာ35ယောက်ပေါ်ရှိမမဆရာပြန်လာမှာဟုတ်တယ်အဲ့ဒီရုပ်ပိုင်းတော့ကြောက်လို့ရှင်တော့10ယောက်တန်တာကံကောင်းတယ်ဟုတ်တယ်ဘာလို့ဖွတ်ဝါရရလဲဘယ်လောက်ရှုပ်တလဲဆိုတာအဲ့ဒါအခုကျွန်တော်ကလာတော့မယ်ရုပ်က28ပါးရှိအခုပဲစပြီးမှကြည့်နိဗ္ဗာန်ရုံနဲ့အနိဗ္ဗာန်ရုံ။ဩအဲဒီဝေါ်ဟာရတွေရတော့လေဓမ္မမိတ်ဆွေတို့ကအဲ့ဒါလေးရင်းနှီးအောင်ကျွန်တော်နည်းနည်းလေးကြိုပြောထပ်တာလေ။အဲရုပ်စွာတဲ့28ပါးရှိတာတော့ကျွန်တော်ဖတ်ထား။ဟုတ်ပြီ။ရုပ်က28ပါးရှိတယ်။အဲ့တော့နိဗ္ဗာန်ရုံနဲ့အနိဗ္ဗာန်ရုံဒီခါလာသေးတယ်ဩလာဒီကရုပ်ဒုက္ခမရုပ်အမလီနောက်ဓာောင်းမယ်။ဒါကအဒီမတိမဖြစ်တဲ့ဟာဖို့လို့ကျွန်တော်တို့ကဒီဥစ္စာကိုအရင်စပြီးပြောတာ။အဲ့တော့နိဗ္ဗာန်ယုတ်တဲ့နိဗ္ဗာန်ယုတ်ဆိုတာကလေဟောဒီဒီလေးလည်းပြန်သွားဒီဟာလေးပြင်ကျွန်တော်ကြာပြင်ပြပြတဲ့တော့ဘာကိုဘက်တွေကလည်းလျှောက်နိဗ္ဗာန်ယုတ်ဆိုတာ18ပါးရှိတယ်အာနိဗ္ဗာန်ဆိုတာ10ပါးရှိတယ်ပေါင်းလိုက်28ပေါ့အဲ့တော့နှစ်ခုခွဲပြလိုက်အဲ့တော့မှတ်ချင်လို့ရှိရင်တော့လွယ်လွယ်လေးရင်နောက်တနည်းကအဲ့နိဗ္ဗာန်ယုတ်ကိုပဲဝေါ်ဟာရတွေကလေသဘာဝယုတ်တာလက္ခဏာယုတ်သမတနာယုတ်အဲ့ဒါတွေကတော့ဒီဟိုနေဘဘုဒ္ဓကျွယ်ခြင်းတော့မှတ်ထားတယ်ဒါပေမဲ့နိဗ္ဗာန်ယုတ်ဆိုရတဲ့ဘောဟာရတော့တိကိုတိရအာနိဗ္ဗာန်ယုတ်အဲ့ဒီနိဗ္ဗာန်ယုတ်ဆိုတာကဘောဟာရအမှတော့ပါတယ်ဒီနိဗ္ဗာန်ယုတ်ဆိုတာကအကြောင်းတစ်ခုကိုဆွဲမိပြီးတော့ဖြစ်လာတဲ့ယုတ်တွေကိုနိဗ္ဗာန်ယုတ်အာနိဗ္ဗာန်ယုတ်ဆိုတာကအကြောင်းတစ်ခုကိုတစ်ခုနဲ့တစ်ခုအမိသဟဲပြုပြီးတော့ဖြစ်မလာတဲ့ယုတ်အလောက်နေမဲ့ခဏမှတ်ထားနိဗ္ဗာန်ယုတ်ကို18ပါးကိုပြည့်အောင်ကြည့်ရမှာစောင်းပွဲမှာအဲ့တော့ကျွန်တော်က45 2နှစ်ကြည့်တဲ့အဲ့လိုမှတ်ထားဟိုကအာနိဗ္ဗာန်ယုတ်ကြတော့တင်းနှစ်34ဩအဲ့တော့တိကဘာလဲ400ဘာလဲဒါတွေကအောက်ဘက်မှာလာမှာပေါ့ဩလာရိကယုတ်တဲ့ဩလာရိကဆိုတာကအင်္ဂလိပ်တမ်းဆက်ပြောမယ်ဆိုလို့ရှိရင်ကျွန်တော် gross ဖြစ်တယ်ပေါ့ gross တိတာထင်ရှားတယ်နောက်တနည်းက cause ဒီ black tooth ကြီးကကျွန်တော်တကတိတ်ကြည့်တယ်လက်ကင်လို့လေးရတယ်ပယ်လို့လေးရတယ်ချီလို့လေးရတယ်ခောက်လို့လေးရတယ်နောက်သူ့ကို gross လို့ခေါ်တာ cause ရကလည်းအဲ့လိုပဲတိတာထင်ရှားတဲ့ရုပ်တွေဆိုရင် oladika ရုပ်ဒုက္ခမဆိုတာက immediate နုညံ့တင်ွေးတာအဲ့ဒီရုပ်ကတိယုံမျှလေးလောက်ပဲနာမည်မျှတာရှိတဲ့ရုပ်မျိုးပေါ့အဲ့ဒီခါမျိုးဒုက္ခမဆိုတာနုညံ့ဒါကြောင့်ကျွန်တော်တို့ကတချို့ပါဠိတွေမှာဆိုရင်ဒုက္ခမဝတ္တာဆိုဒုက္ခမဆိုနုညံ့တဲ့ဝတ္တာဆိုအဝတ်လေအမတန်နုညံ့တဲ့အဝတ်ကိုဒုက္ခမဝတ္တာဝတ္တာလို့လည်းခေါ်တာပေါ့အဲတော့ဩလာရိကယုက12ပါးရှိတယ်ဒါလေးသိရမယ်ဒုက္ခမယုဘာဖြစ်လို့အဲ့ဒါကိုပဲကျွန်တော်ရွေးချယ်လဲဆိုတော့အဲ့ဒီနိဗ္ဗာန်ယု18ပါးကလေဟိုဝိပဿနာရှုရင်သူ့ကိုပဲရှုရတယ်အနိဗ္ဗာန်ကိုတော့ရှုလို့ရတယ်ဝိပဿနာရှုခြင်းဩလာရိကယု12ပါးကိုပဲရှုလို့ရတယ်ဒုက္ခမယုကိုတွားပြီးတော့ရှုရတော့ဆောမတိပဲနဲ့ဟာသူခမယုတ်တွေသွားပြီးဝိပဿနာရှုနေအချိန်ကုန်တာပဲဘာမှတရားတက်ဘူးဘာမှမတိပဲနဲ့အာနိဗ္ဗာန်ယုတ်ဆက်ပါဦးပဲတခါတည်းသွားတော့ဝိပဿနာတွေသွားရှုနေလို့ရှိရင်အချိန်ကုန်သွားမယ်ဘာမှအကျိုးမရှိဘူး။ဒါကြောင့်အကျိုးရှိနိုင်မဲ့ဟာယုံတစ်ခုကိုအရင်ကျွန်တော်ကပြောထားတယ်ယုံ28ပါးမှာနိဗ္ဗာန်ယုတ်က18ပါးအာနိဗ္ဗာန်ယုတ်က10ပါးအဲ့ဒါလေးကိုဘယ်လိုလုပ်မှတ်မလဲမလေးမှတ်တဲ့နေရာလာအောင်မယ်အဲ့ဒါလေးရှုပ်တယ်တခါကျရင်ဆောင်းဝဲကျရင်ကျွန်တော်ကကျွန်တော်လေး
ဟာအာနိဖာနာကဆယ်ခုလားဟိုအားဆယ်ရှစ်ခုလားတော့ဒုက္ခရရောက်တော့တာပဲအဲ့တော့အဲ့ဒါလေးကလည်းနည်းနည်းမှတ်သားမှုလေးအဲ့တော့ကျွန်တော်ဘယ်လိုအရင်မှတ်လဲဆိုအာနိဖာနာကိုအရင်မှတ်တယ်အာနိဖာနာပါဆောင်ကေဖောက်ထုတ်ကေနာနှလုံးချင်းသူကဆယ်ပါးလေအော်ကျွန်တော်ကရင်တော့ပြောခဲ့တာလားကျွန်တော်ပြီးရင်တမားရဲ့ဟိုဒီနံပါတ်ရွေးတဲ့ဒီလေတနင်္ဂနွေနံ့လေ နိဗ္ဗာန်ရုပ်ကိုသွားပြီးတော့ဆက်ရှင်တဲ့နိဗ္ဗာန်နဲ့ရှင်တွဲဖို့ကတော့ခက်တယ်အဲ့တော့အာနိဗ္ဗာန်ကျတော့မှားတယ်လွယ်တော့ဝေဒင်းဆရာတွေနီးနေဆိုရင်အာနိဗ္ဗာန်ဆိုအာဆိုတော့တနင်္ဂနွေနံတနင်္ဂနွေဆိုတစ်နွေနှစ်လာသုံးအင်္ဂါအဲ့လိုရေးသလိုဆိုတော့တနင်္ဂနွေဆိုတော့တစ်နဲ့ဆရတယ်လို့ဟိုအာနိဗ္ဗာန်ယုတ်ဒီ7ပါးဆိုတာလို့အရင်မှတ်ထားလိုက်တယ်အဲ့တော့နိဗ္
Now the new Olariga Yok Jandan Tita Kinshare Yoti Po, Amadan Nina de Area in the Kura Pita Yen, Daga Yeti or Babsa, Wibatana Shuin, Nivana Yoko Shulu Yare, Olariga Yoko Shulu Yare, A in the Kuo, General Yentita Mamuru, now where General Pyodi Nali, Ero, General Dinialima Yatabi Lushi Yen. အဲ့တော့ကျွန်တော်ဒီနေရာလေးမှာယထာပြီလို့ရှိရင်ဇာမနာနဲ့ဆက်ကွန်မှာစမယ်အဲ့တော့ဓမ္မမိတ်ဆိုလို့ကျွန်တော်ထင်ပါတယ်ကိုယ်ကနေနေကောင်းစုတ်တယ်အဲ့ဒါကိစ္စမရှိဘူးကျွန်တော်တို့ဟိုကအောက်အော်ကျွန်တော်တို့ဟိုနေ့မှအကြမ်းလို့ရှိရင်အဲ့အောက်တိုဘာပြန်ပြောဆိုတော့ဒါလေးနည်းနည်းလေးပြန် ဒီချမ်းရဓမ္မမိတ်ဆိုတော့ဗာမျာဆွေးနွေးကြပါတယ်ခင်ဗျာမရှိဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဟိုအားလေးဖြူတောင်းလေးနဲ့ကျွန်တော်တင်တန်းပြကြရအောင်နောက်တစ်ခုကကျွန်တော်လိုအားမိတဲ့တစ်ချက်တော့လိုပါတယ်ဘာလို့ကျွန်တော်တင်တန်းဟိုမြန်မာပြည်စကမ်းဖြစ်မယ်ဆိုတော့ကျွန်တော်တို့သူ့ပစ္စည်းလေးတွေကိုယ့်ဘက်ပြေးမှာကျွန်တော်နေရာလေးတွေကျွန်တော်ရွှေ့ပြီးတော့ထားခြင်းလိုပါတော့ခင်ဗျာဟု
င်ဆူတောင်းလေးနဲ့တင်တာအရင်ပေးလိုက်ကြအောင်နော်ဒီနေ့အစာအာဟာရရှင်မမနေလို့ကျေးဇူးအများကြီးတင်ပါတယ်စားလို့ကောင်းတယ်တွေ့တွေ့ရအချို့ပဲဟုတ်ကဲ့ဒီလိုချိုးပဲအဲဟုတ်တယ်ဘေးတန်းလေးလားကောင်းပြီစက်ကိုပဲကြာတော့တယ်ကျွေးပါပါစစ်တီတီကျောင်းတန်းနဲ့ဆူတောင်းလေးဆူကြအောင်နော်ဘုရားရှင်ကိုယ်တော်မြတ်ဟောကြားတော်မူသောမိမတ္တင်္ဂဟာကျမ်းကိုလေ့လာရခြင်းသင်ကြားပူဇော်ရခြင်းသာသောကုသိုလ်စေတနာတို့သူ၎င်းအစာအာဟာရလူတန်းရခြင်းဟူသောဒါနကုသိုလ်စေတနာတို့သူ၎င်းဗီဒီယိုရိုက်ပေးခြင်းသာသောဝေယဝိသကုသိုလ်စေတနာတို့သူ၎င်းအကျွန်ုပ်တို့အားရှင်ဘိယတုပတိဘုံဘဝတိုင်း၌ယံပညာချက်ပြတ်သောပုဂ္ဂိုလ်များဖြစ်အောင်အထောက်အပံ့ဖြစ်ပါစေတည်းသည်ထိုပြင်တဝပစ္စည်းမဘဝအဆုံး၌ပရိတံပိဒံဉာဏ်၄ပါးနှင့်ပြည့်စုံသောအရာတမေအရာတဘူဉာဏ်အားကြီးစွာသောထောက်ပံ့သည်ဖြစ်ပါစေတည်းသည်ယနေ့ပြုကြရသောကုသိုလ်ဥပါဒကိုဒီပါဆရာတမန်များနှင့်တကွာ30ဘုံပြင်၌ရှိကြကုန်သောလူတိုင်းဓမ္မတတ္တဝါအပေါင်းတို့အားအမြပေးဝေပါကုန်၏အာလုံးကြာကြာတည်းများအမြအမြအမြရောမူကြပါကုန်သော
အမြအမြအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအာလုံးကြတာအမြအမြအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုဘုရားတာတမန်ရှိရာတိတ်တူဘုရားတာတမန်ရှိရာတိတ်တူဘုရားတာတမန်ရှိရာတိတ်တူသာဓုသာဓုသာဓုဘာမရှိပါစေချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။ဒီမှာတော့အထူးစွတ်တောင်းမိ